တို့ရဲ့တကယ်ချင်းလူမျိုးကြီးလာပြီကိုကြီးကတော့လုပ်ပြီဗျာရောက်ရောက်ချင်းစောင်းတဲ့အတွင်းဟဲ့မယ်ဆိုလိုက်ပဲနော်ဘယ်လာမဟုတ်ပါဘူးဝါချီးကျူးတာပါကျလာလမ်းနေပေါ်တဲ့ခကြီးထဲမှာမင်းကလူပြိုဘွားကိုထိန်းထားနိုင်တယ်ဆိုတော့အရေးရှင်ကနဲတာမဟုတ်ဘူးအကူကြီးကလည်းကျွန်တော်တငယ်ချင်းကမယူမဲ့တာမယူသေးတာစိတ်သက်ထားပြီးသားဗျကျွန်တော်တငယ်ချင်းကိုတိတ်ခကြအောင်မပြောပါနဲ့ပြောပြလိုက်ပါဘာကူကြီးအကူကြီးကထိန်းထားတယ်လို့ထင်တာဝိုးဒီကောင်ကယူချင်တာမှတပိုင်းကိုသေးလို့ဟိုကအချိန်ဆွဲတိုင်းသူ့ဘက်ကအောင့်တတ်တတ်နဲ့အိုးအိုလာတာအကွေးမှမသိသေးတာဟဲ့ဟဲ့ဟဲ့မင်းတို့အောက်ဖဲလက်နာများတယ်နော်ဟာဒီမှာငါတို့ကြီးပဲမဘေးဝိုင်းနေရှိသေးတယ်ဘေးကွာငါတို့လူချင်းတွေပြောတာကိုဘေးဝိုင်းနေကဒီကောင်တထေးသမီးသူ့တူမအယူမုတ်ဘေးကြိုက်တယ်လို့ထင်သွားအောင်မှာဟဲ့ဟဲ့မင်းနော်တော်ကြပါတော့ကွာတော်ကြငါရဲ့မိတ်ဆုံးပါတီကမင်းမောင်ရဲ့လူမျိုးဖြစ်ကြောင်းကြော်ညာပေးတဲ့ပါတီဖြစ်နေဦးမယ်ပြောပါစေကိုကြီးဟာဒီကောင်နေကျွန်တော်အကြောင်းအတိအကျနဲ့ကိုပြောနေတာตัวฉันก็ဖဲ့ခြင်းเนี่ยล่ะဒီမှာဝေးကုမ္ပဏီတစ်ခုထဲမှာကျွန်တော်က GM ကောင်းနေကျွန်တော်ကဝန်ထမ်းဖြစ်နေတဲ့ခါကျတော့ကောင်းနေခြေဝင်နေတာဝေးဟာဟောင်ဟောင်ဟောင်မင်းကငါတို့ဘာမှခြေဝင်စရာမလိုမင်းကဘာမှမနာလို့ဖြစ်စရာအကြောင်းမရှိဘူးမင်းကရိုးရိုးအပေါ်ရောက်တာမှမဟုတ်တာဘော့စ်သမီးကိုကြံပြီးမှမင်းအပေါ်ရောက်သွားတာလေအဲ့ဒါတော့ဟုတ်တယ်မင်းငါတို့ရဲ့ယာတူးကြီးလို့မင်းကငါတို့ကဘာမှမကြည်နှက်စရာအကြောင်းလည်းမရှိဘူးအေးမင်းပြောရမယ့်စကားအကိုကြီးကျွန်တော်ကတော့တထေးသမီးနဲ့စိတ်ဆက်ထားလို့ဒီကောင်ကိုကျွန်တော်မနာလို့ဖြစ်နေတာပါလို့ပြောရမှာအမနားလာကြည့်ပြီ။ဟောအဲ့ဒါလည်းငါအကြံပါကွာ။ငါအကြံကိုဒီကောင်ဥသွားလို့နှုတ်မို့ဆိုသရဖီနဲ့ငါနဲ့စစ်ဆက်ပြီးငါမန်နေဂျာကြီးဖြစ်နေတော့ပြီကွာ။တကယ်ကြီးဆူတောင်းဆူတောင်းမြန်မာပြည်မှာတကူကြီးဖျားရည်အများကြီးပဲမင်းပြည့်နိုင်သေးရဲ့နော်သိလား။ဟုတ်ကဲ့။ဟိုကြပါတော့ကွာ။ငါတိုင်ငင်စိတ်ဆိုးပြီးတော့တို့ကြထွက်သွားပါအောင်မယ်။ထွက်ကဲ။တို့တောက်ကြစားကြကဲ။ငါလည်းမဆူကြည့်ပါဘူး။ဒီကောင်ကဒီလိုပဲကိုကြီးတည်တဲ့အတိုင်းပဲ။ရရရကိုကြီး။မင်းကဘာမှမတော့။အဲငါဒီနေ့တက်တက်လို့ကွာ။ဟာတက်တက်လို့ဆိုဘာလို့ဒီပွဲကိုလာသေးလဲ။ဟုတ်လေ။ပြမတက်တက်လွတ်သွားတော့တောက်လိုက်ပါဒီကောင်မင်းတို့စောကြီးရောက်နေတာဟိုဒီကောင်လောနေတာဖြေးလဲတောက်ကြအောင်နော်မနေ့ကအမင်းလုံးကြီးဖြေးအောင်လေဖြေးအောင်လေဟိုပါစောကြီးကအလိုင်းကြီးกว่าရောက်ဒီရောက်ကြည့်ရတယောက်တည်းနဲ့တူတယ်မလုံးကြပါနဲ့กว่าငါတို့အသက်အရွယ်နဲ့ယာရုတွေကိုလည်းထောက်ပါဦးဒီချင်းကရင်ကျက်တည်နေရမယ့်အရွယ်ရောက်နေပြီနော်ဟာဖြေးအောင်လှတယ်လို့ပြောတာပါกว่าငါတို့ကသွားပြီးရုပ်ပြက်ဆင်းပြက်ဘာလို့မှမဟုတ်လို့တော့အဲ့အသက်အရွယ်ကြီးယာဒူးလူငဲ့နေလို့အခုလိုနေနေတာငငယ်တော့ပုံစံမျိုးလာဆိုရင်လေတွားလိုက်ပါမရလေအရင်ပဲဆိုပြီးတော့လုံးမလိုက်ပါမိစိတ်လျှော့ပါကိုကောင်ကမင်းတို့ဘတ်စကီးမှလည်းရှိတာမဟုတ်ဘူးဒါမျိုးဆိုတာလေစကီးညစ်လို့တော့ချက်ခါရဲပွဲတိမ်တော့အဲ့အစင်မျိုးငါသိအဲ့တော့မင်းငါတို့တက်တက်နှိမ့်လိုက်ပြီမင်းမောင်မယုံဘူးကွာငါတို့လက်တွေဖုန်းနံပါတ်လေးလောက်တော့တောင်းပြကွာအဲ့ဆိုမင်းကိုငါတို့ရာသက်ပန်ဆရာတင်မယ်ဟဲ့ဟာမင်းမောင်ဆိုရဲကောင်ဖုန်းနံပါတ်တောင်းတော့သိခါအကြခံမှာပေါ့ကွာဒီမှာလေးပြောရအောင်မင်းတို့ဆရာတင်မှာသိကြတယ်ဆိုရင်ငါကတော့လုံးပြီးတော့တခါတည်းထိပ်ပြီးနိုင်အောင်တခါတည်းထုတ်ပြကြည့်ရအောင်ဟာမင်းပြောပုံကြီးလဲကွာဟဲ့ဟာဟိုအမျိုးသမီးပုံစံကြည့်ရတာအထက်တန်းစားပုံစံမျိုးကွာရုပ်ရည်ယူပကာကိုကြည့်ရတယ်ခါချနေရတဲ့ပုံစံမျိုးမင်းပြောသလောက်လွယ်မယ်မထင်ပါဘူးကွာမင်းကလေမင်းတို့အတွက်ကတော့မလွယ်ဘူးပေါ့ကွာငါလိုစကေးမှုနေပါပါလေးပုတ်လိုက်ကနေပွဲသိမ့်နေရအောင်လေ။ဟေ့။ဟေ့။ဘာပြောလဲ။ဟောပြောအောင်နေစကားတွေကုန်လဲကွာ။ဟေ့။မင်းငါတို့အခုချင်းချင်းလက်တွေသွားပြီးထုတ်ပြ။မင်းလက်တွေထုတ်ပြနိုင်တယ်ဆိုရင်မင်းကိုတသက်လုံးငါတို့ဆရာခေါ်မယ်ကွာ။ခုတ်ပြီဗျာ။ကဲ။ကြိုက်ပြီ။ကြိုက်ပြီ။ဟေ့။တသက်လုံးဆရာတင်မယ်ဆိုရင်မင်းတို့စကားကိုခေါင်းထဲကမထုတ်လိုက်ဘူး။မထုတ်ဘူးဗျာ။ကြိုက်။ကြည့်မယ်။ကြောက်ရမ်းဒီခင်ဗျာကျွန်တော်လမ်းလမ်းကြည့်နေတာဟိုဒီတယောက်ကသူနဲ့မှလည်းစကားပြောတာမတွေ့ဘူးလို့ပြောတဲ့ပြင်းနေတာမသိဘူးသူပြင်းနေပြဟုတ်တယ်နေရဒီကပွဲရှင်နေပဲတည်ရလေမလာမဖြစ်လာမယ်ဆိုတော့လာလာဒီကလူတွေတယောက်နဲ့မှလည်းမသိဘူးအဲကျွန်တော်လည်းသိမထူပါဘူးကျွန်တော်လည်းဒီလိုပွဲတွေကသိသွားလေးသွားတာမရှိတော့လေဟိုမနေရမထိုင်နေဖြစ်နေတာတောက်လည်းမတောက်တော့ဒုက္ခရောက်တာပေါ့အာနေပဲလာမိတ်ဆက်ကိုမဆွေးလာခဲ့တာဟိုကျွန်တော်နာမည်ကမင်းမောင်ပါကုမ္ပဏီတစ်ခုရဲ့ GM ဟုတ်နွေးနာမည်ကနွေးနေနိုင်ပါမီနီမာကတ်တစ်ခုဖွင့်လာတယ်ဟုတ်တရားဝန်တော်ပါဟုတ်ဟုတ်ကဲ့ထိုင်မယ်နော်အော်ရပါတယ်အာအေးပါဘာပြောအခုလိုမျိုးနှစ်ယောက်စကားပြောပြည့်တော့ကျွန်တော်လည်းနည်းနည်းလေးစိတ်လေးပုတ်ပါသွားတာပေါ့ဟုတ်
ก็ไม่มองหรอกนุ้ยอ่ะมีเงินเข็นหน่อยนุ้ยเล่นเดียวแท้สุดจนน้องชินเลยอ่ะกูรู้พอพี่เบียร์ชีสุยันดีเลยเนาะไอ้เรื่องมาบอกชีสุดีเนี่ยมาบอกจนน้องกูแดงเนี่ยพี่เนี่ยอ่ะกูโตเล่นมาโตเด็ดๆเนี่ยเนี่ยแทงอะไรเส้นมันพี่กูพี่เนี่ยพูดถ้าเนี่ยนุ้ยอ่ะพูดพี่ได้ที่เอซินิวมาไหมพูดพี่ได้ที่ผมนี่รอว่าเนี่ยเดียวแท้เนี่ยดิแล้วมันน่าจะพูดจะพูดเดี๋ยวซีดีมามาซีดีไปเนี่ยเนี่ยวงเวมลาลูก้าวหน้าพอจนน้องเล่มันแน่ใจเชื่อพี่ว่าพูดว่ากูว่ากูไปดูอะไรเดียวได้ทั้งมาสุดเลยเพียงแค่มาวงเวียนมันรู้สึกน่าเหนียดีแกได้ใส่น้องยามิอ้าวส่วนนี้รู้เพียงแค่ดูดูวงเวียนมันเลยก้าวหน้าบอกพูดยากแล้วบอกแต่ในเมืองนี่เวลุยยากแล้วบอกอ้าวส่วนนี้ต้องมีใจพูดเชื่อว่ามันสลายไหมก้าวมิลี่โอ้จันโอเล่จันโอแต่งงานมีความมีสัตว์อะไรอ๋ออ้าวส่วนนี้ลาขออะไรไหมก้าวมิลี่น่าจะใช่ไหมนะรวยเส้นเบี้ยล่ะนี่ได้ไหมลี่นี่ถ้าชีพาเลยตัวซาดีแล้วเนาะนายเอาด้วยตัวซาดีแล้วนายเอาฮะสีสีอะไรวะโอ้ยมันจีไรเลยจีจีอ๋อเฮ้ยนี่ตัวอะไรวะจีนีบาทุเลยสุดไอ้ยี่มัวลูกเงี้ยลูกนี่เสด็จทุเลยวะมันเงี้ยด้วยหนองจางนะไอ้ตีอะไรสุดไม่แต่ยาลงบ่เพียวมันเนี่ยไอ้มาใหม่เคยเจอกันกูมันเนี่ยมัวเรื่องไงยุ่งด้วยมันสุดเด็ดแต่ถ้าเรามานี่ว่าเอาสุดสวยเรามันเนี่ยต้องมันมีทั่วปีละลงอะไรวะไม่เอาเชื่อไม่เหมาวะงาดูอะไรเมียกูดูกันตัวเราเลยเว้ยสิเตี้ยบีกว่าเพียงสู้ยาเชลัยกว่าเขาเดี๋ยวว่างานรู้ดอกไม่หงุดหงิดนอกการในจีบีกู้ควายเชิงเราเอางูอาจารย์นี่ละไอ้เปลี่ยนยาเลยงานรู้ไม่อาบีบาลาเฮ้ยใช่เดี๋ยวเดี๋ยวแต่งายงกันในมามลูกไม่รู้อะไรเงี้ยเงี้ยตั้งยังยังนี่พี่ลูกอาดีรู้เรื่องพี่สุนี่กันเนาะอีลูไอ้ลูกปงใจมึงเนี่ยงาวยงว่าคลีดใช่ไหมมันเสียเนี่ยเนาะงาไม่รู้เนี่ยแค่ลูกจีจีแอมเนาะเจเน่แมเนเจอร์เนาะไม่รู้ว่าจีแอมเนาะตีบาร์เลยกว่าเฮ้ยเขาลีใช่ไหมไม่รู้งาลูกอ่ะเบรุงอ่ะไม่ยูมันตีเส้นสามบุลูตีเอ๊ะนั่นเนี่ยตีบีอ่ะพี่ว่าเนี่ยมันรู้เปล่ามั้งตีบีอ่ะพี่ว่าเสียหลุดอ่ะแม่ไอ้สอยู่บลูพี่ว่าอะไรเลยบลูพาไล่เด้อสุดาอันนี้เปลี่ยนยาเลยงาลูกรู้จริงนะฮ่าอีบอกว่าไม่รู้ลูกยี่เช่นเนี่ยสุดเนาะเลยตรงยงตรงยงไม่รู้อาจารย์เป็นมั้งจ้ะอาศัยมันลุทินาเร่ลุทิยะงาตัวเจ้าเลยตัวทำไมซะยี่ดาวลุพินเนี่ยวะเอ้อถ้าเจ้าไม่เสียเดินนะวะกว่างารู้ส่วนกว่าตัญญาตาเซียนปิบุนี่ตาตาป้าใหญ่มาข้างไอ้หนองกันกองไม่เจอเลยอะไรหรอคงเจ็บวะมันนี่อันนี้งารู้ดิไม่เอาหนองกันที่สร้างจีเนี่ยไอ้สอยมีหน้าลีไม่เอาไม่จีนัดดารู้บารู้กว่าเดือดกลิ้มเอาไม่ด้วยอ่ะอะไรเทคนิคเช่นไงเอ้ยเช็คฮะบ้าเช็คตีเลยไม่ไปแล้วล่ะมินูอีไม่กล้าอูอะเจ้าหนูมินูอีไม่กล้าหรอกงาหลุเจเนเมเนเจอร์มันผิดดาเทคนิคเทคนิคอ๋อเทคนิคเทคนิคเทคนิคว่าเลยบลูคอมเลยกว่าบาลูงาติบะเปียวดะกูงาบูลูเปียวเลยเอเทคนิคว่าบลูคอมเลยนี้ปัญญาบ่นี้ปัญญาโอเคเนาะเซ็งๆเนาะนี้ปัญญาไอ้นี้ปัญญาโหมินูถ้าต้องไม่ชัดแต่ดูพวกกันเตี้ยดีนี้ปัญญาก็อีจีเลยไอ้เทคนิคกูพี่มินูเต็มไปหมดดีนี้ปัญญากูล้อเซมารอทอสซิกเรทแจ็คเก็ตมาบุ๋นเนาะท็อปซีเกรตท็อปซีเกรตท็อปซีเกรตสุดละก็มินุน้าเลี้ยงงาบลูชเปียบเปียบมาไทแทนเลี้ยวเวจดีไทแทนเลี้ยวเจบาเลยสุดง่ายดีพิจารณาเลยดีพิจารณาก็รู้มาติดรู้ยาวเนาะมินุอ่ะตั้งเงี้ยเชื่อมรู้งาเปียบเปียบเนี่ยงาโยงงานเนี่ยมันรู้เปียบเปียบดีกี่สาวช้าลุดเดียวสมช้าลิตีตัวเองดูตีตัวมันเลยดีละ
mấy nuôi boss ngay giờ không mà nào boss tì đó mày, hiểu được không? Boss tì em lưu tim lên, mấy nuôi xe máy phi đế ngay giờ này nào, tao đã bị tì đó mày. Mấy quả này lâu mà này quá, đi lâu tao đã bị lo chán ta này, tao thấy mình này xe rất thà là đâu mà, mấy cái quả nào mấy em sao này? No, à là quả nào mà, parmi lúc không, parmi, no, parmi lúc không, ngã rồi quá, à. Cô nghe biến xem bị xấu mà là anh nên trả rồi. Tôi vì nghe từ lâu sao bây lâu là sorry nghe mà show đồ đi clip mà này bây nghe có nền tảng này rồi mà bây giờ bây giờ sorry cô đang tôi được view lên rồi thấy view cái gì vậy? Nghe là tôi được phim mà này là nó sẽ làm gì rồi? Nó vô bờ rồi. Ê, ở đó là bà lấy số quá. Ai phim mà cô như thế này xây bộ hết đâm là. Ê, nghe lu parmi miu menu mà tôi quên lâu xin rồi. Menu nghe là đâu số mà nó, được là. Số mà ha, ngã tì ra bộ, số mà mày là, ê nó, ê ngã chắc rồi quá, ai parmi xí đẹp mà mày bắp thịt là uống rồi ngã, số rồi bê lô chua mà bê lô cay mà, bê lô chín mà bê lô to kinh đấy, phan sa lại mà số, ai ní bị nhà đi bà tì này, parmi ní bị nhà xí vô quá, thêm là, ai ai luôn ví dụ parmi ní bị nhà xí cái cái đó, bê lô xí em này. Sao mà mấy bạn này nó đang đó à? Bạn này mấy năm tôi đi chơi chơi là mua bộ quá. Đó chả sao mấy năm đi, mấy năm anh này mấy má mấy anh này giàu giàu quá đi. Anh biết rồi đó, anh biết đó này này. Đi học luôn biết mà đấy quá. Chạy. Ơi, ta đây. Qua đi bao giờ này luôn, bữa nay này anh làm sushi làm bia hay là làm bia gì? Ok đấy, sushi làm bia làm bia nó làm bia. Nhà cái sàn giống quá, nó secret. À lâu rồi nó lại vào đây quá, nó đi vào đây lâu mà vào mẹ này. Ừ, thật là tốt mà tốt mà. Kê, là sao quá? Thôi, anh em, không nhớ được. Sáng nghe lưu dông lưu chèm mình là tên em biểu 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 biểu. Lưu dông ý rồi đó. Anh em biểu biểu biểu. Ok. Anh em rất cầm này à, thì lâu ngắn này, chả xe này lưu. Chị sẽ phụ khê nhân này đấy. Nó? Vì vậy là, mà cái này bây giờ đẹp là đấy, xe nhé, nhà dù chèm. Anggaru công việc gì đi à? 35% đẹp là. Anh đi chú ý là cháu, anggaru share đi là 15% không đẹp đó là. À, vậy nếu mà cô share cô, giá đó là ông thâu yếu mấy số để share cho này à? Ở thâu miếu nào vậy này? Giá đó là nó đã share rồi, tiền lưu về đi là. Anh đi đến đây u, alo ti à? Mình là đến đây chỉ nhà vào đi à? Chúng ta chỉ đi mà cái, chúng ta chỉ đi. Ok, ở đó. Alam kau tahu, cebian dah ada biar, wang-wang cuci agak jalu, di sana dia. Tiap jenis itu, agaknya cuci tu ni, alam kau komputer ni ni, di ni ni leh sah, agak jalu. Wah! Jadi, biasa sih lo, kau nak tahu? Kay error delivery ni sah tau sini maraja, piu piu bapa saja tau jalan, no? Angkat pelan lagi ni, no? Maraja, maraja. Kay, sini lu dah lagi, no? Bahasa mana? Minu bahasa mana? Malay dikah le? Kay, bapa je lah le, ni nak ikut subau na. Thế thì bà cái sao này nguyên anh này nhớ nó nỉ à lẽ? Hổ đà là, đà đi nè, cái bên này mà tụt đâm một cú xì lù lì, để đi ở đó công việc chi chúa gặp biểu này ra, chi chúa gì nó gặp biểu này ra, bây giờ xem tụt nó nỉ lẽ ra, tụt tụt sao mà lù? Ồ, mâu chui chứ nào nhà để đi, bớt sang bị lại bỏ, anh làm như nguyên anh này nhớ nó gì mà nỉ, ông trai bảo, quá công đi bài xem xì lù lì để đi. Tụt nó là để đi rồi, mi đa số đi về lì, đúng không? Bà lô để đi, mi đa số nguyên anh. À, số tâm nhà tôi luôn là trên này phải đoán mà bố. À, lâu xin à, lâu xin. Quên nào, quên nào mày đi. Hổ, tâm nhà, đi cái mà này để đi bán được luôn, tâm nhà bán nào mày đi. Nào đi cái mà này, tâm nhà thấy giàu đó anh, đi cái mà này tốt đẹp hơn rồi. Tâm nhà ấy sẽ thấy nhiều biếng mồ luôn mà nó. Cái mà, tham bà đàn anh nào mà biểu giá đó. Thì này, để đi tâm nhà điều là cái sao? Cái gì, thằng này mày biết mi, mà này nhà mày biểu hơi hậu. Ồ, cái này cũng cái gì là, mà mấy bà cũng tâm ý, mà mấy đứa bé đấy, xíu luôn nào phong sát hả bì, mà mấy mà không khó tỏa lại, nó. À, mà khó chứ mà ủ, tâm ý chào thầy sẽ chạy tỏa ý chứ nè. Bà bên lù lì, tâm ý, mà mấy mà không dù ra, tâm ý này xí giật hả lù lì, bà bên lù đù đù mà đoá chèm mà là chèm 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 nè hả lì. Bà lì,
ပြစ်ထားလို့လားမဖြစ်ပါဘူးတမီးစိတ်ကြရွေးခါကျန်သူကဟိုအကြံပေးဒီအကြံပေးနဲ့လိုက်ရှုံနေမှာကြောက်လို့ဟိုကဲပါတယ်ဒီရဲ့ခေါ်သွားမယ်ဆိုလဲခေါ်တာခေါ်လိုက်တော့လူစိုးလေးအေးမောင်မမောင်ကြီးခဏလာခဲ့မမေးမောင်ကသမီးကိုအလိုလိုက်ပါတယ်သမီးရဲ့အားလုံးသမီးဖြစ်ချင်တာဖြစ်ခဲ့ရတာပဲမဟုတ်လားအခုကိစ္စမှာသူပဲအကုန်လုံးလိုက်လို့ရမှာဘာလဲသမီးကိုလည်းလိုက်လို့မဟုတ်လားကဲပါတယ်ဒီရဲ့အခုခေါ်သွားမယ်ဆိုရပြီမဟုတ်လားလာမမေးမောင်တိုင်းဝင်ပြပါဗျာတိုင်းဟုတ်ကဲ့ခင်ဗျာအငယ်ကျွန်တော်ဗခိုင်းစားရှိလို့လားသမီးကိုကားရှိုးရူးလမ်းပို့ပေးလိုက်စမှာကွာပြီးလို့ရှိရင်လိုအပ်တဲ့စာရေးစာတမ်းတွေမင်းပဲလိုက်လို့ပြီလေဟုတ်ကဲ့ဟုတ်တပည့်ဟိုလိုက်ပို့ပြီဆိုရင်ပို့ပြီမယ်နော်အခုလောဆယ်တော့ခဏလေးဟိုရုံးကိစ္စလေးမပြီးသေးလို့လေအားလားလေးခဏလေးစောင့်ပေးနော်ဟိုမစောင့်နိုင်ပါဘူးအခုဝယ်သွားမှာဟောလိုင်းမပို့နိုင်လဲနေခဲ့တပည့်တယောက်တည်းသွားမယ်ဟိုအဲ့လိုမျိုးပြောတာမို့လေဟိုရုံးကိစ္စတန်းလိုင်းလေးဖြစ်နေတော့ခဏလေးသိမကြပါဘူးကဲပါမောင်ဝင်းမောင်ရဲ့တမီးအကြောင်းလည်းသိရတာနဲ့မင်းလို့မယ့်အလုပ်တွေကိုတန်းဆောင်လို့တီးတီးချာချာပြောပြပြီးလွှဲထားခဲ့လိုက်အခုချက်ချင်းလိုက်ပို့လိုက်ချက်ချင်းသာလိုက်ပို့ပေးလိုက်ငါနာပူမကံမရစင်းနဲ့ကွာโอเคစေချောင်းโอเคတရပြီအဆိုလေးတော့ကြအောင်လေဟုတ်ခွင့်ရောင်းရမယ်အဆိုဒီတော့ရမယ်ကဲမမလေးကြောက်ပါခင်ဗျာတရပြီခဏနေပါဦးဟောကြီးမျက်နှာရည်လေးစူပုတ်နေပြီဘာလို့မကျမနှက်ဖြစ်နေလဲဘာလို့မကျတာလဲအခုတိမသိသေးဘူးလားဟွန်းတရပြီရမှာဖြစ်နေကိစ္စကူရဘယ်လိုသိမှာလဲပြောပြမှသိမှာပေါ့ဆက်ဆက်ထားတဲ့လူထားအလောက်ကပိုအရေးကြီးပြောခဏဆောင်ပါဘာလာလုံးနေလို့မကျေနပ်တာသိပြီလားမဟုတ်လေပါဟိုကွန်မြူနီကိစ္စတကယ်အရေးကြီးနေတာပါဟိုပြီးတော့ therapy လေးလေး5မိနစ်10မိနစ်လောက်ပိုဆောင်နိုင်ရင်လည်းဘာမှမဖြစ်တော့ဘူးထင်ပြီးပြောမိရပါသေးတယ်မလို့ချင်း therapy နဲ့ပတ်သက်တဲ့သူက therapy ပဲပိုအရေးကြီးရမယ် therapy တဲ့အရေးကြီးကဘာမှမရှိစေအောင်အဲ့လိုလိုလည်းမဟုတ်ဘူးလေဟိုကိုကြီးကဒီ company မှာဟို GM လေးအဲ့တော့ဟိုကိုရုံးကိစ္စတဲ့အဲမိသားစုကိစ္စကိုပိုအရေးပေးတယ်လို့ဟိုဝန်ထမ်းတွေကဝေဖန်ရင်ဘယ်လိုလုပ်မလဲလို့ဒီကုမ္ပဏီကဒေရီရဲ့ကုမ္ပဏီလေအကိုကြီးကဒေရီရဲ့တမက်လားဘသူဘာဝေဖန်မှာဝေဖန်တဲ့သူရှိတယ်အလုပ်ထုတ်ပလိုက်အဲ့လိုတော့မလုပ်ပါနဲ့နော်ဟိုကိုကြီးအမားလိုပဲထားလိုက်တော့ကဲပါအဲ့လောက်ကြီးစူပုတ်မလို့ပါနဲ့ကားရှိုးလုံးရအောင်ဘာချိန်တာလဲဘာယူမှာလဲဆိုတော့ခေါင်းထဲမှာစဉ်းစားဖို့နော်အားလေးပဲတွေ့တယ်မနော်ไม่ตื่นปุ๊ดเลยเนาะติดล่ะมึงโหมาเชียร์ให้มึงล่ะวะอ๋อเอ๊ะมึงล่ะก้าล่ะเลยอ่ะล่ะไม่รู้ป่าวกว่าตุ๊ดด้วยก้าติดสีลาอยู่ไปดาอ๋อกูเที่ยวเอาฟ้องสักกระเดะอ่ะกูยิ้มไม่มาอ๋อเหมี่ยวนี่อ่ะอ๋อเหมี่ยวนี่ดาไม่เลยดุ๊กก็บาเว้ยตุ๊ดเนี่ยจะงาจ้วยอยู่มีล่ะไม่เบ็ดโหลขึ้นดิเนาะเฮ้ยกูไม่มาหนูลาพี่ล่ะโอเคยอมพี่อ่ะโอเคอู้เที่ยวอ่ะกูไม่มาเนี่ยกูตะบี้ลาแม้ลูกจม้าก็ป้องเสร็จพี่ตาบาရှင်ดีอ่ะญาติมาเลยอ่ะโอเคอู้เที่ยวเนี่ยตะมี้เทนเลยဟုတ်ပါငါအကဲသမီးလေးတရပီးတဲ့ကျွန်တော်ရဲ့ဇနီးလောင်းလေးပေါ့ဟွန်းကြည်စမ်းကြည်စမ်းကိုမင်းမောင်တို့မြန်အခွေရလာတန်ဟိုဝင်ကြွားနေတာပဲကျမကိုအကဲဥထေအောင်ကပြောပြပေးတာပါနော်ညီမလေးဒီကညီမကားလိုက်ပြလိုက်ညီမစိတ်သက်သာအကုန်ကြည့်ပါနော်ဟောအကိုဟိုဟာလေးကိုမင်းမောင်ကျမအလုပ်ကိစ္စလေးနည်းနည်းပြောစရာရှိလို့ဟောဟုတ်ရပါတယ်ဟိုကိုကိုခဏနေကြလဲမနော်မလေးကိုမင်းမောင်ကျမလေးညှော်နေတာကိုမင်းမောင်နဲ့ကျမလေးအလုပ်ပြီးစားလို့နည်းပြောစရာရှိတယ်ဟောလေကျမတို့လေအနည်းကျမကိုကြည့်ပါဦးဟုတ်ကဲ့ဟုတ်ကဲ့ကျမတို့ကိုပုံမကားလေကိုအဆင်ပြေရတာပြေတယ်ဗျပြေတယ်ကောင်းပါလေအဆင်ပြေတယ်ဟုတ်ကဲ့ဟောလေကိုစားလေကိုကုနေမယ်ဆိုရင်စီပြေလာကြကျမကစီပြေသားဟုတ်ကဲ့ဒါကြောင့်လေကျမကိုကုနေတောင်းတာဟာကျွန်တော်စင်ပြောင်းကုန်လို့ရမယ်ဟုတ်ကဲ့ဟိုအားလားလေဟိုအခုလာမယ်တနင်္လာနေ့လောက်တော့အဲ့ကိစ္စလေးကိုကျွန်တော်အဆင်ပြေဆုံးဖြစ်အောင်ကုညီပေးမယ်နော်စိတ်မူနဲ့အဲ့လောက်တော့ဆောင်ပေးဟုတ်ကဲ့အပြီးဖြတ်ပေးပါမယ်နော်ဟုတ်ကဲ့နော်တေချာလုပ်ပေးနော်ဟုတ်ကဲ့ဟုတ်ဩတရပီကားစိတ်ကြိုက်တွေ့ခဲ့လားအင်းတရပီဒီကားလေးပဲကြိုက်တယ်တရပီဒီကားလေးမောင်းဝချင်တယ်ရရမလားဟဲ့ကုချက်ချင်းလားနံပါတ်ပြားနဲ့လိုင်စင်တွေကဟိုဒီလိုလုပ်လေမတော်တရနေ့နေ့လာပို့ပေးလိုက်မယ်လေရတဲ့ဒီကိစ္စမရှိပါဘူးဒေလီစီစဉ်လိုက်မယ်စားစားရံကိစ္စလည်းကိုကြီးစီစဉ်ပါလို့ဟာဒီမလေးကတ်တော့ပေးအင်းမာကဲပါတရပီလေးစိတ်ချမ်းသာအောင်လုပ်ပေးလိုက်ပါကျန်တဲ့ကိစ္စအားလုံးကျွန်တော်တောင်းလို့ရတယ်
တူတူလေးတယောက်တည်းမောင်းသွားလို့အဆင်ပြေပါမလားကြောက်ပါတော်တော်ပြီးတငယ်ချင်းတွေနဲ့ချင်းထားလည်းရှိတယ်ကိုရိုးနှစ်ယောက်လည်းအလုပ်ကိစ္စပြောဖို့ရှိတယ်မလားအေးစစ်စစ်ပြောကြပေါ့ဟုတ်แกมีเตยล่ะอีล่ะโหว่าหนีแกสู่ราเนี่ยตะคุ้มมาโอ้เปลี่ยนไม่เปลยอูอยู่กินแน่อ่ะเนาะเดี๋ยวผิดอยู่เมี้ยนอยู่พี่อ่ะอมลีอตันน้องถอดไหนมาบ่ห่อบุบ่บ่เปียโหฉิดตะเลยดิโลเป้หลูแล่นย่าบ่เนาะจนเราซาซานะกิซาลีหลูแล่นอูดิโอเคตระหีไปอ่ะมลูฮะลาบาตระหีลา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 ไปอ่ะไอ้เสกเลยหม่นทูเนี่ยเว้ยเปียนี่บลูเล่นล่ะดิลาบ่ตลอดอู้ติ่งออกมาล่ะบ่บ่อูฉิกเลยอ่ะเลยว่าเปียลาเลลูมีอ่ะအခုပဲကားရှုံးတော့ကားဝိတ်ပြန်လား။ဩ။အဲ့ဆိုကားတည်ကြီးကိုလာကြွားတာပေါ့။ဒါပေါ့။အဲ့ဆိုရင်ကားတည်ကြီးကိုရှောက်လို့ရမယ်လေ။မလုပ်ပါနဲ့။မတော်တဆလေး။ဒဲဒီလူနေတွေ့ရခါကျငါးပေါင်းပေါက်နေအောင်မယ်။တော်ကြာကားတည်ကြီးဆက်မစီရတော့ပဲနဲ့လေ။အိမ်မွားနေခေါင်းနဲ့ဆင်းနေရလိမ့်မယ်။အဲ့ကြောင့်ငါနင့်ကိုအလုပ်မြင်မြင်စူးစမ်းပါလို့ပြောတာပေါ့။ဒဲဒီလက်ခံနိုင်တဲ့အနေထားရောင်ရပြီ။နင့်ဘက်ကသာအလုပ်ကင်လေးတစ်ခုနဲ့အိမ်တော်တစ်ခုဥဆောင်နိုင်တဲ့အနေထားရောင်ကျန်တာအလုံးငါတောင်းဝင်ထား။အခုကနင့်ကအလုပ်မရှိကင်မရှိနဲ့။ငါတတိဘလို့ပြောရမှာလဲငါလည်းစိုးစားနေရပဲဟာငါရေချင်းနဲ့တွေ့ကြလို့ဝင်လို့ပို့ကြတော့လဲဆင်းမပြေတာပြီးတော့နှမျောစရာကြီးမလုပ်ချင်ပါဘူးဟာတွေ့ကြလို့ပို့ဝင်လို့ပို့ပြောနေရမှာမဟုတ်ဘူးတင့်တော်ရဲ့အလုပ်တစ်ခုလေးကိုဝင်လုံးလိုက်အလုပ်ကင်တီချာတစ်ခုလေးရှင်ရပြီပြီးရင်စီစဉ်ထားတဲ့အတိုင်းဆက်ဆက်ထားရအောင်ပြဿနာတစ်ခုရှာပြီးတော့ဖျက်ပြမယ်ပြီးနင်းနဲ့ငါနဲ့လက်ထက်ဒယ်လီကုမ္ပဏီမှာဝင်လို့ကဲဘာလို့သေးလို့လဲဆက်ဆက်ထားတာကိုနင်းဘက်ကစပြတ်တော့ဟိုဘက်ကငင်ခံနေပါမလားသူစင်းနဲ့ထက်မနေစားမှာ ਨੇ လောလောဆယ်ဒေဒီယုံကြည်ဖို့ရယ်ပြီးတော့နင်းနဲ့ငါနဲ့တွဲနေအောင်ဘယ်သူမှမယိမ့်ဘူးအတွက်သူ့ကိုအသုံးချထားအဲ့ဘယ်ရငါထားချင်တဲ့နေရာထားသုံးချင်တဲ့နေရာသုံးလို့ရတဲ့ချိုကာပါ3ရထားအောင်နော်ချိုကာဆိုရယ်ဖဲကဖဲသမားရဲ့ကြိုက်တဲ့ဖဲတစ်ချက်ပဲတော်ကြာတော်စမ်းမသူ့လိုဦးလေးရွယ်ကြီးလေအိမ်မက်ထဲပါလာရင်တော့မှထပြီးမျက်နှာတစ်ပြက်မှာအခုလိုမျိုးတွဲတော့တွဲလာလုံနေအောင်တော်တော်လွန်လာနေပြီအချောင်းကနင့်ကိုပြောတာဗောအလုံးမြင်မြန်စူးစမ်းပါလို့အေးပါနင်းနဲ့ငါနဲ့ပေါင်းဖက်ဖို့ကငါဘောရဲ့အကြီးဆုံးရည်မှန်းချက်ပါဒီလောက်ချစ်စရာကောင်းတဲ့ချစ်သူလေးကိုဘယ်ဆုံးရှုံးကြမှာမလဲနော်ပြောလိုက်တော့အဲ့လိုချွဲဖို့ကြီးပဲတကယ်လက်တွေ့ကြတော့ဟမ်လက်တွေ့မှာလည်းချစ်တယ်ပါတယ်ဗါလဲနင်မျိုးတွေမှကြည့်ကဲဒီလိုစားလို့ရပါဘူးဗျာ
ไอ้ผู้โซเลียล้านล่ะอีล่ะกว่าบ่าสร้างอย่างนั้นดิอ๋อแม่อ่ะเลยตู่เพ้าสร้างน่ะนี่มาวะกว่าแม่เอาบ่รู้แท้แล้วแม่มาอืองาล่ะเอ้ยป้าแท้มาเลยแม่มาเดียวเว้ยบ่ฮะโหเลยวะงาเมิดาขี้จ๋องกองกู้โลยะหลอกล่ะลูกเพ้ติมเลยแม่นูซ้าฉินตั้วสร้างจิบ่อ๋อแม่อ่ะเลยวะเสียเต็มมาเลยสุกามาเสียกายนี่ เนี่ยดิกูเปียวไล่ไอ้ไส้ဝင်ซาตัวโหลโหဝင်ซาตัวโหลเนี่ยตะเกเรนจ่าတော့ซ้าတော့มีเว้ยงาเมียวไม่เฮ้ยๆๆไม่รู้ว่าจะไปทางเนาะดีกิษาบอสตาตีตัวโหลตุ๊ดๆนี่เนี่ยบ่รู้ไม่รู้ของงาเย็นตัดมาซ้าไปอ่ะถ้าจะเราจောက်เด้จောက်ออกมาบ่กว่าตะช้าหาเนี่ยตัวซ้าไปซ้าล่ะกว่าตะเนี่ยพี่อยู่จ่าတော့ตัวกุ๊กนี้ไปชิ่เพ็ดมานี่กว่าอะเราจောက်เลยอ่ะเออแล้วเด้เปียวไม่ทันเปียวอ่ะ โซเลียโรลันเนาะอ๋อซะป่ะนี่ใจใส่ซะแล้วมึงน่ะว้ามันหลุดบ่กว่าเมนูเนี่ยไม่ได้รู้เปล่าง่าท่องขันอยู่เลยป่ะเว้ยอืมนามเมรีโดติชินน่ะกว่าบ่าเมียน่ะนามเมรีมึงบ่รู้โฟนนัมเบอร์นี่บ่ติอีกูก้าวน่ะบ่กว่าดูแล้วกว่าเมียนามเมรีเนี่ยโฟนนัมเบอร์นี่ตั้วส่งกันไปเปลี่ยนน่ะง่ารู้อ่ะรู้เสร็จแล้วมั้ยนะ เซ็งบ่บ่บ่เซ็งบ่บ่เนี่ยเราเนี่ยตรุนี่กวนเด็ดน่ะอ๋อเมียอะไรกว่าตระบี้ตีตัวเลยบ่เพ็ดเลยกว่างารู้วันชินไปมาบ่ลุบบ่กว่าต้องมาต้องมาลุบวันชินไม่ลุบบ่เฮียลุบไปบ่กว่าลุบบ่เฮียเอาเลยงาโฟนนัมเบอร์เนี่ยนามเมย์ไว้ที่เอาส่งซ้ํามาเนาะจําได้กิซาไม่รู้เอาตามอ๋ออีบ่าจําได้กิซางารู้เอาตามอยู่บ่แม่นอ่ะตัวไปกว่าตัวเราบ่อ๋อลุบบ่กว่าเมียเลยตัวบ่ ลบบ่กว่าเมียเลยตัวบ่ลบบ่กว่าเมียเลยผมน่ะมันเนี่ยผมน่ะมาดิเว้ยเฮ้ยอย่างเมนูด้วยน่ะลบไปได้หุบบ่พี่หุบบ่พี่ตัวบ่ลบบ่เมียผมน่ะมันเลยยาวดองๆเฮ้ยๆมาดิมึงลาบ่อ่ากูอ่ะดีกันเนี่ยจีนมาเลยกูนั่งจีนอ่ะมาเนี่ยนายนี้ทีไล ยังก็ยุ่งกับกูจีได้ไงกูยุ่งมาเนี่ยบาร์บี้ใส่ลิ้นเนี่ยกูจีได้ลูกอ่ะบ้ามาเปล่าเชนมาโก้จ้างเนี่ยกูลาแกอ่ะโอ้ทุกส่วนอ้ามันอะไรเนาะกูว่าดียุ่งมาแล้วลงเนี่ยสุดแล้วกูต้องปุ่นยีไปเลยอะไรปุ่นยังเล่นกูยังต้องเลยอะไรอืมอ้าส่วนเลยดียุ่งมาแล้วลงเนี่ยกูเอาเมียตุ๊กสามยาฉีดแล้วมึงดูดีก็มันมาแล้วลงเนี่ยเลยมาตัดสินใจหาลูกอ่ะอ๋อเมียตุ๊กอ๋อไอ้เนี่ยไม่รู้ กูรู้อยู่มันไม่จ้างกว่านี่มั้งงั้นมาไอ้เดียวเนี่ยบาร์บี้ซ่าชิลเลยนี่มาตัวเนี่ยปัตตาบีอ่ะเยจีเปียวซ่าชิลเลยอืมตัวมันชิลสวาตีใจเนาะมาจ้าลายตัวเนี่ยมานี่เลยไปผิดเลยไม่ใช่ถ้าสมมุติพี่บอกเนาะเข้ามาฮะนี่มาฮะซิมเปียล่ะมันมาจ้านี่มันก้องทีเนี่ย กูซื้อกันได้บ่เปียมาเฮาซื้อได้มาเลยนี่มาซื้อกันนี่บ่เปลี่ยนละแกอ่ะอือถ้าสมมุติมากิซาที่โยจีดาเอ้ดิโลลูกบาล่ะกูรู้ยงมาดิโหช้าไซต์ดิกว่าช้าตะบัดมันอายชีดีล่ะดิกูรู้ยงมาไม่ชิวสุบินเนี่ยมาร์เก็ตติ้งบายนี่โปรดักชั่นบายนี่มาชีก้องชีได้มา Oh, betul ni lah kalau tu ni. Solai lah.
မစောပါဘူးဆရာကြီး9နာရီလောက်ခွဲနေပြီဟုတ်လားဘာဟုတ်ပါအေးရေကိုမသေးဦးထင်နေတာတော့ပါသေးရတော့တိုင်းကြီးတော့တိုင်းမလာလို့တော့ကျွန်တော်ရုံနောက်ကြတော့မှာเนี่ยแหละเนาะนี่แหละซาส่วนจုံในเนี่ยมาซ่าอ่ะณซาส่วนนี่แหละจม้าฉับไปท่าดาโกเว้ยผิดตะโลซ่าอ่ะเนซ่าตะวะตะลอกกระตองกระเน่นายเนี่ยแม้มาไม่อยู่ล่ะเสียอยู่ขึ้นน่ะบ่เผียตัวติงกี้อ่ะจนเบิกก็เฉิงซ้วยเนี่ยมาอู้ตะระปี้เบิกก็ซ้วยเนี่ยตูโลละเนี่ยจริงตะโลคณะซ่องมาโอ้เมกะปี้ยออ๋อเสียเอ้ตุสันนาโหไล่เลาะเสียล่ะโกอ่ะอยากจ้าเลยเว้ยห่าอยู่ขึ้นเนี่ยพี่โซบี้เปียวไล่ยอป้อตัวนี้แกเลยกูอ่ะหยอกจ้าเลยสุบิไอ้หลูอัตถะซีนี้เนี่ยสะสั่นพี่รอไอ้หลูเปียวโหลไม่ก้าวเลยโหเม้งกลี้เนี่ยสันน่ะก็เลยเนเน่บ้าตะคาตะเดียวจะไล่ย้อไปอ่ะป้อเฮ้นี่ๆๆจนตกคนลาบีลาบีอ๋อเนี่ยแหละเนี่ยแม่กูมาหยอกแล้วกูจะไล่ขอดีล่ะอ๋อแม่ไล่ขอเราไม่ป๋าอูเสียอ่ะแม่กูหลบไปมึงไล่ล่ะป่ะအောင်မဲ့ဖေးရဖေးရတော့တည်းခင်ဗျားသမီးကိုဗားစေးရမြန်ကြွေးတာတော့မအေးဝိုင်းကုန်လို့လေကြားလာမို့ချူအော်ဆရာရဲ့အရင်နေ့တွေကလေသူလာကူပါတယ်ဆရာရုံသွားချိန်ဖြစ်နေလို့လေဆရာနဲ့မဆုံဘူးဖြစ်နေတာဆရာရဲ့အဝတ်တူသူပဲရှော်တာဟမ်ဟုတ်လားအေးထင်ပါတယ်အဲ့ဒါငါဝက်ဆိုက်ကိုတော့ကြီးမပြောင်းဘူးဆရာကလေမင်းတို့ဆိုအကောင့်လည်းမပြောဘူးငါအလက်ကားစားတာပါဟာဒီမှာမိဘကိုတိတက်ကူညီတဲ့ဒါသမီးဆိုတော့ဘယ်တော့မှမဆင်းရဲဘူးတဲ့နော်ဟာငယ်တိုင်းလိုပဲကူညီတိလားကဲသမီးမမေဆရာတော်လေးထမင်းစီစံနဲ့ကြောက်ဟက်ဖလိုင်းလေးလုပ်တာလေအဲ့ဒါသမီးတော်ယူပေးသွားဟုတ်မရဒေါ်သိန်းကြီးကျွန်တော်မှလည်းလေဒေါ်သိန်းကြီးတို့သားမိသားမကူညီဆိုတော့ဒုက္ခပဲဘာမှလည်းချက်တပြုတ်ပြတာမဟုတ်ဘူးတခါတခါလည်းတွေးမိတယ်ဒေါ်သိန်းကြီးတို့သားမိသားအချိန်ကြီးရဲ့အကြောင်းအလုပ်တစ်ခုပြောင်းသွားတော့ဒုက္ခပဲလို့အော်ဆရာရေကျမတို့တွေကဘယ်အလုပ်ကိုပြောင်းရမှာလဲအကယ်၍ပြောင်းသွားမယ်ဆိုရင်တော့ပတ်စံပေးမယ်ဆိုလို့ရှိရင်လုပ်မဲ့သူတွေပေါ်ပါတယ်ဆရာရေအဲ့တော့မဟုတ်သေးဘူးဒေါ်သိန်းကြီးရဲ့ပတ်စံပေးပြီးအလုပ်ခိုင်းလို့ရှိရင်တန်ရန်တန်ကြီးပေးတဲ့လူသမားပဲရမှာလေဝိကြည်တန်းကြီးပေါ့အဲကျွန်တော်အိမ်ကိုတနေ့ကုန်ထားခဲ့ဖို့တစ်စိမ့်ဆိုတော့အဲလွယ်ပြီဒေါ်သိန်းကြီးတို့ကြတော့ကျွန်တော်ဒီအိမ်ကိုဝယ်ပြီးစားပြောင်းလာကြတယ်ရောက်လာတာဆိုတော့မိသားစုလိုဖြစ်နေပြီလေကဲဆရာရဲ့ဒါတွေကိုတွေးပြီးပူမနေနဲ့ဆရာမိမရပြီးတဲ့အချိန်လေကျွန်မတို့တွေမထွက်ဘူးခြေစုပ်တင်ပါလေဗျာတကယ်ပါအဲ့ဒီကြာလူကြီးကနေကိုတော်ကဟယ်လိုအားလုံးပြန်မနေကြပြီလားဒီမှာအေးဝင်လာနော်ပြီးအေးတော်လေးတောက်လိုက်ကြအဲ့ဒါအင်္ဂလိပ်ပြီโอเคကလတ်ငင်လာပါငင်လာပါကြောက်ရောင်းပြောင်းနေပါလားဟမ်ရတာလဲလက်ပ်တော့မှာထားခဲ့လိုက်တော့ဟိုကလေးတွေကိုအေးတွေလို့တောက်လိုက်တော့လို့နော်ဟောငါဆွဲကတော့မဆွဲရသေးဘူးအေးမေ့နေတာဟေးကဲလို့ဒီအပိုင်းရှိတော့အော်ဒီနေ့ဟာညာမင်းတို့တရားလုံးလိုက်လားဒါကြီးရမြုံငန်းတော့ဇေယျမဟုတ်ဘူးမင်းတို့ဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းတကားခေါအောင်ကွာဟဲ့မင်းအတိတ်မေးသလိုလိုချွေပြောက်သလိုလုံမနေနဲ့မင်းမနေ့ကလုတ်သွားတာတော်ဆိုးတယ်တော့မင်းနေ့ကဒီမနေ့ကငါဘာလုတ်သွားတာလဲအာနေ laptop ထဲမှာလို့ရှိရရရမင်းယူကြီးအောင်စောင်းတာညရက်လိုက်တော့နော်ဟဲ့မနေ့ကမင်းထုတ်သွားတဲ့ကိစ္စကိုရှင်းမအောင်မနေ့ကထုတ်သွားတာအော်ဒါလားအေးဒါပဲဟမ်ရောင်ရောင်ရောင်ငါတို့မင်းကိုပြောတော့လေမင်းကစိတ်ဝင်စားသလိုလိုမဝင်စားသလိုလိုတဲ့ဖုန်းနံပါတ်တောင်းပေးမယ်ဆိုအေးဟုတ်တယ်ဟာအမှန်တကယ်တော့ငါလည်းဖုန်းနံပါတ်တောင်းမယ်ဆိုပြီးသွားလိုက်တာကွာဟိုရောက်တော့ကွာငါ intro လေးပဲခင်ရတယ်ချက်တိတ်မှ high key နဲ့တဘလုံးဆိုသွားတာရောက်ရေးငါကဘာမှမလုပ်လိုက်ဘူးငါ harmonics ပဲအဲ့ဆိုလေအစတည်းကငါငါဖန်ပြီးထုတ်သွားမယ်လို့မင်းပြောပါလားအခုတော့ငါတို့မှဆင့်ဟိုအောင်ခွေးမြော်သလိုဖြစ်နေဟာဟာဟေ့ဟောမင်းပြောတာပိုးဆိုးနေတယ် तू ကဆင်ဖြစ်ပြီးငါတို့ခွေးဖြစ်နေတယ်ဟုတ်ပါဘူးကွာโอเคဝင်ရဲ့ဟာဟုတ်ကဲ့โอเคဘာလဲမီတင်လုပ်နေကြတာလားဟုတ်ပါလားခင်ဗျဟုတ်ပါတယ်အန်ကေဟိုပရောဂျက်တွေမှန်သမျှဒီကောင်းကြီးဥဆောင်ပြီးလှုပ်လှုပ်သွားလို့လေအဲ့ဒါကျွန်တော်တို့လည်းတစ်ခါတော့ပေးလှုပ်ပါလို့အဲ့ဒါလာပြီးတော့တိုင်မဲနေတာအေးကွာအခုလိုစီစီလုံးနဲ့
ဒီအားကျုံမှန်တယ်ရှိကြတော့ကမ္ပဏီတွေအားပြတ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟောငယ်ဟိုကျွန်တော်တို့လှုပ်ရှားရည်ကြီးလို့ခွင့်ပြုပါဦးခင်ဗျာအေးမင်းတို့လှုပ်ရှားရှိလို့လားရှိရဲ့ရှိရဲ့ရှိတယ်အော်ဟေးမရှိဘူးမလို့ကရှိတယ်ဆိုတော့လောက်ကြပါနောက်လည်းလိုအပ်တဲ့ရှင်လာမေးလीနော်ဟုတ်အားကြီးဆင်ပါခင်ဗျာအေးဟုတ်ကျွန်တော်လည်းထိုင်ပို့ပြီးပါခင်ဗျာထိုင်ပါထိုင်ပါကျွန်တော်ဘာခိုင်းစရာရှိလဲသမီးကားကိစ္စလိုအပ်တာတွေမောင်မင်းမောင်အကုန်လုံးလုပ်ပေးပြီးသွားပြီလားအော်အကုန်လုံးနေပါတော့ပြီးပါပြီခင်ဗျာဟိုကျန်တဲ့စာရွက်စာတမ်းကိစ္စအရှုံးလုံးကလုပ်နေပါတယ်အော်သမီးရလေလိုချင်ပြီဆိုချက်ချင်းကျွန်တော်ဘာမှသိတာမဟုတ်အင်္ဂေမောင်မေမောင်အာနာနေတာအာနာစရာမလိုပါဘူးအင်္ဂေကျွန်တော်လည်းတတိပိအကြောင်းကိုသိနေတာပဲသူပြောရင်ပြီးတာပါပဲအင်္ဂေစိတ်ပူတာလေဟုတ်မောင်မေမောင်ကဒီတီးခတ်နိုင်တဲ့အတိုင်းတာကုံသွားမှာပဲဘာဖြစ်လို့လဲဆိုတော့သမီးကငငယ်လေးတည်းသူ့အမေစုံပါသွားတာလေအဲ့သူ့အနီးကစုံမတုံတင်နေသူမရှိတယ်လို့ဖြစ်နေတာအဲ့ဒါမောင်မေမောင်ကအင်္ဂေမျက်နှာကိုထောက်ပြီးတော့လိုအပ်တဲ့အတိုင်းတာတွေကိုပို့ပြီးတီးခတ်ပေးနေတာကိုအင်္ဂေကျေးဇူးတင်ရပါတယ်အင်ကေကျွန်တော်အဲ့လိုမျိုးကြီးမတွေးပါနဲ့ဟိုကျွန်တော်ကိုယ်တိုင်လည်းလေဟိုတရပီကိုမျက်မျက်နှာနှာနဲ့ရွေးချယ်ခဲ့တာပါဟိုသဘောတူပြီးတဲ့အင်ကေကိုပဲကျွန်တော်ကျေးဇူးတင်နေရမှာအဲ့ဒါတော့ကျေးဇူးတင်နေရမလို့ပါဘူးဘယ်မိဘမဆိုအကြီးချင်းရှိတဲ့သူကိုသမီးအတွက်ရွေးချယ်အနှံပေးရမှာဒါဝတ်တရားပဲအဲမောင်မေမောင်အနေနဲ့အင်ကေမျက်နှာကိုထောက်ပြီးတော့ဒီအတိုင်းတာတဲ့လွန်ပြီးတော့ကြိတ်မိတ်တီးခံနေရမယ်လို့အင်္ဂမဆုလို့အလိုအပ်တာတဲ့ပူလာရင်တော့မိဘတယောက်အနေနဲ့ဝင်ပြီးတားမြစ်ဆုံးမပေးရမှာပဲရပါတယ်ခင်ဗျကျွန်တော်တို့တွေ့ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်အခုလောဆယ်တော့ကျွန်တော်တို့ရောအဆင်ပြေနေပါငါရှိရဘာလို့ကျွန်းလို့လဲဘာတို့အိမ်နဲ့ဝင်လာတယ်ပြောခမားတော်တော်လူစိတ်မရှိရဲ့ဒါသမီးချင်းကိုချင်းစာစိတ်မရှိရဲ့ကိုတောင်းရင်ကိုမယူရဲအခွင့်အရေးသမားဟာမင်းဘာလို့ပြောနေလဲငါနားမလဲဘူးမင်းကလည်းငါတကားမှမတွေ့ဘူးမင်းတို့လူမားနေပြီထင်တယ်နော်ရဲ့ရောင်းလေးဟာအာချာချာဟာတိပါဟာဘာလဲဟာချိန်ဒီဒိန်မို့ကြိုးစားနေတော့ဟင်ကိုပြစ်ကိုဝင်ခံပြီးကိုတာဝန်ကိုယူဖို့မစင်တာသေးဘူးလား။အော်ဒုက္ခပါပဲ။ငါသာအပြစ်လုပ်တယ်လို့ငါသာတာဝန်ယူရမှာလေ။ဟာပြောပြန်ပြီ။အချမ်းပြန်ပြီ။ဟာပါလေ။အများကြီးကျုပ်တက်ပြီးတော့မယ်နော်။အေးပါအေးပါတက်မှဆိုရင်လည်းပြီးရင်တက်ပါကွာ။ခဏလေးမတက်ခင်မှာတော့လေ။မင်းတို့ကဘယ်သူတွေလဲ။ငါသာအပြစ်တွေလုပ်တယ်လို့အခုလိုခံရရလဲဆိုတော့သိချင်တယ်။အဲ့လိုကိုပြောပြခဲ့ဦးကွာ။ဟာထိုးပြန်ပြီ။မသိတော့မင်းအားဘာဖြစ်လို့ခဏခဏထိုးနေတာလဲနားတယ်ကွာခင်ဗျာခုချိန်ထိဖုံးမှုလိမ်မှုစိတ်ကူးနေတော့လားခင်ဗျာကြုတ်မအောင်ဖိုက်တလုံးနဲ့တာဝန်ယူခဲနဲ့ပြန်လွတ်လိုက်သေးရကြုတ်ခင်ဗျာရှာပြီးတက်ဖြစ်ဖို့စီစဉ်ပြီးသားဗျာကြုတ်မသူ့ကိုတနိုင်ကလေးကိုဖားခင်မဲ့ဖြစ်အောင်မလုပ်ပါနဲ့ဆိုလို့ကျုပ်စိတ်ကိုမနေလျှော့တာ။ကမ ्याय ကြီးကတော့ကလေးပေါ်မှာကိုသွေးသားဆိုရဲစိတ်နည်းနည်းလေးမှမရှိဘူးဗျာ။အော်ကလေးကဘယ်လိုလုပ်ငါသွေးသားဖြစ်သွားပြန်လဲကွာ။ကျုပ်မကျုပ်မကမ ्याय စိတ်နဲ့ဆုံးချပြီ။အ
哦，收哪里啦？啊，干嘛去？哦，干嘛去？哎，爸爸，没嘛，俺身上最多啊啦，俺说俺这都没搞那个药呢。就妈耶，闹生产了的。干嘛看刘上校大文学没？干嘛嘛，刘在要死个了？啊，是死了，我没俺刘嘞，刘在几班嘞？哎。刘在是看刘，看咩木诶，木呀嘛，对哦，看刘在有个，啊木呀嘛啦，啊，你有啥病啦？他那哎个里没有不对嘞，爸呀，哦，没有，打边那里，这个里啊，那个里啊，我们骗来，啊，哎，看刘啊，看咩看刘没骗路，叫嘛刘德干呢，啊，你别呀了，对哦，打边呀。ยังจุ๊บชิมะทาวสะคาเรตับบิมะไอ้ไอ้ลูกดอตาไม่จีนเลยไอ้ลูกดอตาไม่จีนเลยเออสะคาเลยซ้อมออกนะดามุนี่กะลีอ่ะบาลูกหากะลีไม่โหยามาหรอกรู้เปียวล่ะมามะเล่จิเสียเลยตะมีเล่เยตะมีเล่ยช่างจ้าเลยเปียตายล่ะอ้อยตายเยมะเล่บะยะจะละงัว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 เนี่ยงัวเนี่ยเค้ามาคะลีโหวิจิตั้นจิไอ้ลูกลุบยะไล่ลูกเค้ามาด่าวินปี้บิลูกไม่เท่นแน่หรอกดูล่ะจุ๊บเค้ามาเอานะสัตว์4นายลงสร้างจิไกลนะอ๋อสร้างจิหูมาบ่ล่
ှိရနေရခမားတိန်နေပဲလို့မှတ်ထားဩကြာဟုတ်ကြာကြာတယ်လေကြာပါလေကြာတယ်ရအောင်သွားမယ်လားသွားရမလားဟိုတကယ်ထားခဲ့တာပေါ့ဟဲ့လားမဟုတ်လေအဲ့လူတွေအာအဲ့လိုကြောက်ပါဘူး။ဒီမင်းရှင်းပြလိုက်လေ။မင်းပြင်ငါမှမဟုတ်တာမင်းရှင်းပြလိုက်ပါလား။အော်မင်းလည်းငိုပဲနေတာ။ငါပါငိုချင်လာပြီ။မင်းပြင်လည်းမင်းပြင်လည်းပြင်လို့ဘယ်လိုလဲ။ဘယ်လိုလဲကြည့်ပါ။ဒါလည်းငိုနေတာပေါ့။ဟမ်။ဆရာဘလူကြီးဖြစ်နေ။နေမကောင်းလား။啊啊不理哈不理滴了嘛呗啊啊是呀我怎么哦你看那来我看你来把你瞄练你来了呀你妈变慢了滴了ตีตัวลงว่าတော့โมมี้หลอกมาဗျจုတ်ကလေးလို့ပဲထင်ပါစိတ်ညစ်တယ်ဗျာ
ကဲပါဆရာရဲ့ဆရာရုံးစိတ်ချလက်ချတာတော့ကျွန်မအဆင်ပြေအောင်ကြည့်လုပ်ထားလိုက်မယ်ဆရာကလေးဘာမှမဖြစ်စေအောင်သိချင်တာဘူးအာတော့သိငင်ခင်ဗျဘာချုပ်ကလေးတော့စကားမှားသွားတာပါဆရာရဲ့လက်တန်းလာလာဘာနဲ့ဝင်ဒီလိုလာတွေ့တိုင်းနောင်နာရတယ်လို့ခံစားရဘာဖြစ်လို့လဲကိုကအပေါ်စားဆန်လာတယ်လို့ပဲတွေးမခေါ်တဲ့မှာ therapy ကဒီခေတ်မှာဒီလိုနေရထုံးစံမယ်လीဘာထူးစမ်းလို့လဲသူများတော့မထူးစမ်းမင်းမငါတို့ထူးစမ်းနေကိုချွတ်သူတော်မှာကိုပေါ်ပေါ်တင်တင်မတွဲရဲ့ဘွားကြီးအနင်းအသုံးမချလို့ဖြစ်ရတာဟာဒါဆိုလဲပေါ်ပေါ်တင်တင်ဖြစ်အောင်လက်ထက်လိုက်ကြရအောင်မယ်လीဘာခတ်တာမှလို့လဲလက်ထက်တော့ခိုးအိတ်ငယ်ကြီးစားဘွားကနေလင်မယားဘွားရောက်သွားပဲရှိမှာဒယ်ရီကအလုံးမရှိ gain မရှိဘူးလို့သဘောတူမှာလဲဒါလည်းထုံးစံပဲ therapy ရဲ့မိဘဆိုခဏတော့စိတ်ဆိုးမှာပဲနောက်ပိုင်းကျတော့လည်းအဆင်ပြေသွားမှာပဲ။ငါဖေကနင်းထင်တယ်လို့မျိုးမဟုတ်ဘူးဟာ။သူချင်းလည်းအရန်လိုလိုက်တော့သူစိတ်တိုင်းမကြအလုံးမင်းလည်းဒိတ်ကိုပြတ်တာ။နင်းပြောဆိုသားလုပ်ရမယ်ဆိုဘာမွေမောက်ရလိုက်မှာမဟုတ်။နင်းကလည်းအလုံးမရှိ။ငါကလည်းဘာမှမလုပ်တာ။နှစ်ယောက်လုံးခွေးဖြစ်မှာ။အားကြောင့်ညုံကဟန်ဆောင်ပါဆောင်အလုပ်လေးလုပ်ပါလို့ပြောတာ။ဒေဟီတာလက်ခံလိုက်အားလုံးပြီးပြီ။အင်းပါငါလည်းကြိုးစားမှာပါနောက်ပိုင်းကျရင်ယောက်ကတိရသမီးကိုမေ့ပြီးတော့ဟာတမတ်ကလေးကိုမျက်စိအောက်ကအပြောင်းမခံနိုင်ဘူးဖြစ်စေရမယ်ဟုတ်ပြီလားတမတ်တပြောရလိုက်ပါဟဒီကောင်ငါစိတ်ရသေးမှာတော့အာညနေကျမှမီတင်တစ်ခေါက်ပြန်ခေါ်မယ်ကောနော်အခုငါပျော်ပြီးတော့ပဲလှုပ်ရှားရှားလှုပ်ထားလိုက်ကြဟိုအောက်ယုံတွေအာစာပို့ထားလိုက်နော်ကဲသွားကြဟေးမင်းမမင်းဘာဖြစ်နေရလဲကွာမှုန်တိုင်းမိလာသလိုပဲဘာလဲမင်းတရဖီနဲ့ 꽌 တက်ခဲ့နေမှာမင်းငါတောက်မှန်တော့ကွာဒီနေ့ငါ့ကိုဘာမှမမေ့ကြပါနဲ့ငါတော့တည်းပဲထားပြီပါညနေငါရုံးဆက်နေစင်ကြရင်မင်းတို့ညဆိုငါ့အိမ်လိုက်ရပါမင်းတို့သိချင်တာငါပြောတယ်မဟုတ်ပြမဟုတ်လေမင်းငါတို့နည်းနည်းပါးပါးတော့ဒီကောကွာငါပြောတဲ့အချိန်မှလုပ်ပါဘာမှမပြောကြပါဘူးအေးကြလောတော့အေဟုတ်တယ်ကူလို့ဆိုတော့အဲ့ကလေးကဘာလုပ်လဲဘလို့ပတ်တတာလဲမမေ့နဲ့ငါလည်းမသိသေးဘူးမတဖြက်ဖြက်လဲကဲတော့သိရင်ပြန်ပြန်တော့လေနော်ဒီညတော့ကလေးခေါ်ပါငါလည်းကျမခေါ်လာခဲ့ဩဟုတ်ကဲ့ဆရာအဲ့ဆိုကျမကလေးကိုခေါ်ပြီးပြန်လိုက်မယ်ဆရာစားဖို့ညနေစာအောင်လေမလီရလိုက်ပုံနေပုံနေငါစားချင်မှလည်းစားတော့မှာစိတ်ကညှင်းတာနော်ဟောင်းနေတော့တော့ပါကောင်းပြီဆရာဟုတ်ကဲ့ပါဟုတ်ကဲ့ဟေးပြန်ပြီပြန်ပြီအခုမင်းတို့သိသိချင်းနေတဲ့အကြောင်းငါပြောပြတော့မယ်ဒါဆိုရင်မင်းစားထားတဲ့ထဲကတယောက်ယောက်ဖြစ်မှာပေါ့ကွာအားရမဟုတ်ပါဘူးကွာငါ့ကိုဘယ်လိုတွေဆွဆွနေတာကို
อีหลีกว่าเมียซาเวอีเบ๋กว่าเมซาราเราเมมะมั่นมีเลยဖြစ်ရင်ဖြစ်มาဘောกว่าဒီကိစ္စမျိုးဆိုတာဘယ်သူကအိမ်တန်ရအောင်လာပို့มาတော့ဟာမင်းတို့ကလည်းกว่าမဟုတ်ဘူးกว่าမင်းတို့ကိုယ်တိုင်မယုံဘူးဆိုတော့ငါဒီအကြောင်းငါပို့ရင်လင်းရှင်းပြပြီးတော့ငါกว่าအကြံဉာဏ်တောင်းနေတာမင်းတို့ကပါမယုံဆိုတော့ငါသိပြီးဘောกว่าညာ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 ဟိုမင်းကြောက်ကန်ကန်မြင်းရင်းလို့ရတယ်မင်းစားရတာတွေကိုမင်းမမှတ်မိဘူး
မင်းပြောသလိုเนาะငါအကြောင်းပြချက်ငါမှရှိတယ်เนาะငါနဲ့ဘာမှမပတ်သက်ဘူးဒီကိစ္စတွေကငါနဲ့မဆိုင်ဘူးဆိုတော့ငါမျိုးအကြောင်းပြလို့ရတယ်ကွာကဲရရင်ပြလीပြလीရှိရင်ပြလीကဲပြောဟာကဲမထူးတော့ဘူးကွာငါသိခါအကြခံပြီးတော့ပဲပြောလိုက်တော့မယ်ဟုတ်ပြီလားဒီမှာရှေ့ပိုင်းမှာမင်းတို့ငါ့ကိုမြင်ထားတဲ့အမြင်တွေရเนาะအထင်ကြီးနေတာတခုမှမဟုတ်ဘူးအဲ့အဲ့အကောင်ကငါရဲ့လှုပ်ဆက်တယ်နော်မင်းတို့ငါ့ကိုစားပေးကြီးလို့အထင်ကြီးအောင်လို့ငါတက်တက်မဲ့ကွာလီစရတာလှုပ်ချင်တာဟုတ်ပြီလားတကယ်တည်းငါရဲ့ဘဝအစစ်အမှန်လေးဘယ်မင်းမတယောက်နဲ့မှမပတ်သက်မဆက်ရှက်ခဲ့ဘူးတဲ့လူပြိုစစ်စစ်ပဲရှိပါသေးတယ်ကွာတကယ်ပြောတာနောက်တယ်နောက်တယ်ကြောက်အဲ့လိုပြောမရှိကြတယ်ကွာငါတကယ်မဟုတ်တာမင်းငါတို့ရှေ့မှာတင်ထုတ်ထုတ်သွားတာမြင်းနေရတဲ့ဟောင်းဟောင်းမင်းထုတ်ထုတ်သွားတာပါစရီမုံတော့စားစော်ကြီးစားစော်ကြီးဒီမှာမင်းမောင်မင်းနဲ့ငါတို့တွေကတငယ်ချင်းအရင်ခေါက်ခေါက်ကြီးတွေပါကွာမင်းလိန်ရင်သူများကိုသွားလေငါတို့လာမလိန်နဲ့ဘယ်နဲ့ကွာကလေးတကောင်ပေါ်လာတော့မှသွေးယူသူလန်းစကားကြီးရှောက်ပြောနေဟာမဟုတ်ပါကွာဖះကိုစူးရစီရဲ့ကွာငါခုဒီကိုခေါ်လာဆိုတော့လေငါအเจ้าတွေကိုမင်းတို့မရှက်တန်းဝင်ခံပြီးတော့ကွာမင်းတို့အကြံဉာဏ်တောင်းနေတာကွာငါမဟုတ်ဘူးဆိုတော့ပြောစင်တာကွာမင်းတို့ကငါ့ကိုမယုံဆိုတော့ငါသေးပြီဗောကွာဒီကိစ္စမှာတော့ငါ့ကိုယုံပေးကြပါကွာငါတကယ်တောင်းမှန်ပါလေနော်မင်းတို့လိုလူရင်းနေရအောင်မယုံဘူးဆိုရင်ဟမ်ငါရောက်ကမှလောင်းဘော့စ်နဲ့တရပီငါ့ကိုမယုံသေးပြီလေဒီကိစ္စသိသွားငါကွဲပြီအဲ့တော့မှမိမမရတဲ့အပြင်ကွာလူပြိုကြီးကလေးတကောင်နဲ့တခုလည်းဖြစ်တော့မှငါမြင်အောင်လေးတယ်ကွာဒါဆိုရင်မင်းဘာဆက်လုပ်မယ်လို့စဉ်းစားထားလဲဘလို့ပဲဆက်လို့ဆက်လို့ရဒီကိစ္စကိုဘောနဲ့သူ့သမီးမသိခင်အရင်ဆုံးပြည့်လဲအောင်ဖြေရှင်းထားမှရမှာကွာဒီကောင်ကငါတို့တော့မယုံတာကွာဟိုကဆိုပို့တော်မယုံဘူးမယ်အဲ့ဒါသေးကြတယ်ကွာခလေးရဲ့ဖေကမင်းလို့သေချာပေါက်ထင်ပါမယ်ဟုတ်တယ်အေးကွာအခုလောလောဆယ်တော့ငါစဉ်းစားလို့ရတခုပဲရှိရအဲ့ဒါဘာလဲဆိုတော့ဒီကလေးရဲ့အဖေနဲ့အမေကဘယ်သူလဲဆိုတော့ငါတို့သိအောင်စုံစမ်းအဲကလေးအမေကလည်းဆုံးသွားပြီဆိုတော့သူ့အဖေဆိုတဲ့ကောင်တွေ့တွေ့အောင်ရှာပြင်အကျိုးကြောင့်ရှင်းပြပြီသူ့ပဲတောင်းရင်ခိုင်းမှာပေါ့အာအဲ့ဒါမခက်ပါဘူးကွာအဲကလေးလာပို့သွားတဲ့ဦးလေးကိုမေးလိုက်ရတာပဲအော်မလီမလုပ်ပါနဲ့ကွာအဲ့ဂျေဆုရှင်ကလေတခုံးမင်းတစ်ချက်ထိုးမှမြန်တန်လေးတန်ချတာလားမသိဘူးကြောက်လုံးလို့သူ့မမေးရလို့မင်းတို့ခေါ်တိုင်းမင်းလာရှင်းပြီလားအဲ့ကိစ္စကလွယ်ပါတယ်ကွာမင်းကလေငါတို့ကအဲ့လူဘလူလဲဆိုတော့အရင်ဆုံးသိအောင်စုံစမ်းရမယ်ကွာအဲ့လူကိုငါတို့သိပြီဆိုရင်ตุญญมะบดุเลยสรเอาแล้วงารู้ติบิตุญญมะบดุเลยสรงารู้ติบิဆိုရင်ตุญญมะကိုခိုးပြေးပြီးတော့ไบตะလုံးเนี่ยเปลี่ยนหลွတ်ไล่တဲ့หลูอ่ะบดุเลยสรงารู้ติมีกิษาปี่เลยวาบิบ่กว่าแม่นล้วยๆนี้ห่าโอเคมิ้นပြောเลยหลวยตาเนาะเจตุตินะวะติกิษาเมนูเนี่ยขอไทม์เมมีดาหมั่นทัวอยู่กว่าติล่ะดาဆိုရင်งาปรมาสงลงมาแม้กิษาบาเลยสรกะลีลาปูตัวได้ตุอุเลสรแกဘာမှနေလဲဆိုတော့ငါတိအောင်အရင်စုံစမ်းမယ်။အဲ့ဒီလိမ့်စာတိရပြီဆိုတော့လည်းမင်းတို့ငါပြောမယ်။ဂျန်တဲ့ကိစ္စရတော့မင်းတို့ပဲဆက်ပြီးစုံစမ်းပြီးပါဘောနော်။ဟာငါတို့တာဝန်ထားလိုက်မင်းကောင်းရင်းနေ AC ပဲအဲ့ဒီကိစ္စရတော့။ကျေးဇူးတင်တယ်ကွာ။အေးကဲ။အဆူရလို့လုပ်ကွာ။မင်းတို့လည်းအိမ်ပြန်အောင်ပါမလား။ပြန်ကြတော့ငါလည်းမင်းညာကလေးတယောက်နဲ့တိုင်ပတ်ထားတာဒီညမှအတူချပြီအေးရောအောင်အေးလာ။အေး။ဒီကွာတကယ်ကြီးအရင်ကြီးမှုတော့အကူကြီးရတာတိတ်ကူယုံတာမဟုတ်ဟမ်ဘယ်လဲမင်းတို့ယုံတယ်လို့ပြောတာငါကိုကောင်းတဲ့ပြန်မှမယုံဘူးအဲ့ဒါအင်းမင်းတို့ရေနော်ဟဲ့ဟဲ့တွားပြီနော်ဟဲ့ကဲလာလာဟာဒီကောင်းလေးရလေကွာပြန်မှဆိုတိုင်ပတ်နေတယ်ဒုက္ခပါကပြောပါလေဟာဘယ်လိုလဲဒီရှိဒီဒီနဲ့တွေ့ချင်လို့လဲဘာဝါငါလေးအတခိုင်လပိလေတတတတနဲ့တွေ့ချင်လို့လားလာကလေးကလေးနဲ့တွေ့ချင်လို့မျက်နှာကြီးတီမထားပါနဲ့ခင်းနေပြီပဲဥစ္စာကိုဘယ်ဘော့ဘယ်ဘော့မမလေးကလေးအခုနောက်အောင်ရှိသေးတယ်
ဟိုလမ်းထိပ်မှာမဟုတ်သွားဝယ်တယ်ထင်တယ်ဟမ်ဒီရွယ်ကလေးကလမ်းထိပ်မှာမမမလို့ဟိုရုံးဝရုံးဝကလေးနဲ့မှာပြီးပြောတာဟိုဟိုပါလေဟိုဒီလိုဒီလိုဟိုအကူကြီးကလေဟိုမထိန်တက်မသိမ့်တက်ဆိုတော့လေအားနဲ့မပြုတ်တက်မစုတက်တော့ဟိုဒီအိမ်မှာလာပြီးတော့အိမ်ကလုံးနေတော်ကြီးကိုခဏအပ်ထားတာဟာအားချပြန်ပြီးအားတက်ပါပြီဟာသူကမီးခင်ဗျာခုရီနောင်နာရတဲ့စိတ်နဲ့ဖခင်စိတ်မဝင်သေးပါလားခင်ဗျာကျုပ်တေးတေးချာချာမှာခဲ့လေဖခင်တော်ဝင်ပြပြဝါမရှိတာနဲ့ကျုပ်ကိုယ်တိုင်လာတက်မယ်ဆိုတော့ဟေးပေါ့လေခင်ဗျာကိုချစ်လို့ယူထားတဲ့ကျုပ်မအောင်တော့မှာပဲပိုက်လုံးနဲ့ပြစ်သွားသေးရပဲခင်ဗျားရဲ့သွေးသားကိုလည်းအဲ့လိုပဲမျက်နှာလဲခဲပြစ်လုံးမယ်ဆိုတော့ကျောက်ကတိပြီးသားထဲတော့လာဆောင်ဖမ်းတာခင်ဗျားအဲ့အဲ့လိုလည်းမဟုတ်လေကြီးလေဟာဟိုကိုကြီးကလူယိုကြီးဆိုတော့ဟုတ်ဘူးဟိုတကူတဲ့သမားဆိုတော့လေမပြုတ်တယ်မစုတော့လူသားသူညာကိုခဏပေးထားတာဘယ်စိတ်ချမလဲကိုသားလေဟုတ်တယ်မလားကိုသားကိုကိုကိုယ်တိုင်စနစ်တကျပြုစုပြောထားအောင်ပါဘောဟိုဒါနဲ့ကလေးအမေနဲ့မရအဲမမေးတော့လေမေးစရာမလိုတော့ဘူးကလေးအမေမလိုတော့ကလေးအမေရှိနေပြီအဲကလေးအမေအကုန်တောင်းဝင်ရမှာဟုတ်တယ်မလားအဲ့တော့ဒီနေ့ကစားပြီးတသားကိုအိမ်မှာကိုယ်တိုင်ပြုစုစောင့်ရှောက်မယ်မပူနဲ့တော့ခမ ्या ကိုကျုပ်ကဖားခင်တာဝင်ကိုတိစေချင်လို့လားကလေးကိုခမ ्या လက်ထဲထည့်တာကျုပ်တူလေးကိုကျုပ်ကပြစ်ထားမယ်လို့မထင်နဲ့တော့အဲမထင်ပါဘူးတောက်တိတောက်တဲ့ကျုပ်မြေစောင့်ကြည့်ခိုင်းတာဆိုတော့တိတာအဲတိရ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 ပြောင်းနေသွားမယ်အော်ဒါမျိုးထုတ်လိုက်တယ်လေဦးရအောင်သိလို့တာပဲလမ်းရုံဝင်ဒုသွားလိမ့်မယ်မေတားလေးကိုတသေးတချာကြည့်ပါအောင်တားလေးရလေကြာလာလေပို့ပြီးတော့ချစ်ဖို့ကောင်းလာလေပဲဘာဆိုဘာမှမသိတဲ့ပုံစံလေဟဲ့အခုမှရက်သားလေးပဲရှိတယ်ဘာလို့သိအောင်မအမေရလေသူ့အဖေကဘာတူလဲသူ့အမေကဘယ်ရောက်နေလဲဆိုတော့ तू ဘာမှမသိဘူးသိနေလို့ရှိရင် तू စိတ်ဆင်းရဲနေအောင်မယ်အခု तू ဘာမှမသိရော तू ဘာမှစိတ်မညစ်ရတော့ဘောအေးဟဲ့ဒီကလေးရဲ့ဝတ်ကြွေးကလည်းကြီးလိုက်တာဝွင့်ဝွေးပြီးချင်းသူ့အမေကလည်းသေသူ့အဖေကလည်းအခုချိန်ထိဘာတူမှမသိကူချိန်ဒီဘသူလက်ပေါ်မှာကြီးမရမယ်ဆိုရလဲမသေးကြသေးနဲ့မမေတော့လေအဲ့ကလေးတွေရင်မောလိုက်တာသမီးရဲ့မေဆရာကလေကလေးရဲ့အဖေဆိုတာဖြစ်နိုင်လားရဲ့ဟဲ့ငါကဘယ်လိုလုပ်သိမှာလဲဟုတ်တော့ညင်းနေပါဆိုင်လို့ဟုတ်သူကညင်းနေဆိုလို့ရှင်သမီးတို့ကကလေးကိုငွေစားလိုက်ရင်ကောင်းမလားလို့ပါအမလေးအေးညင်းမို့လို့တတ်တိရှိနဲ့ပြောထွက်တယ်ငါတို့သားမိတောင်လေကိုဝန်းကိုဝါဖို့အတွက်သူများရင်မှာအလုတ်လုတ်ပြီးနေရတာကြီးကကလေးကိုပါရောငံစိတ်ကူးရင်နေသေးတယ်။အမေကလည်းကလေးလေးကချစ်စရာကောင်းလို့ပါ။ဘယ်စီရောက်ပြီးတော့ဘာဖြစ်မှန်းမသိဘူး။တမီးကကလေးလေးကိုတနာလို့ပါ။ဘယ်တက်နိုင်မှမလဲအေး။သူ့ကံနဲ့သူ့ကိုယ်ကံနဲ့ကိုပဲပေါ့။ကိုမှဘာမှမတက်နိုင်တာ။တတော်တစ်ခုကံတစ်ခုလို့ပဲသဘောထားရမှာပဲ။ပြုစုခွင့်ရတဲ့အချိန်လေးကိုယ့်ရင်ထဲကစေတနာမြတ်တာအပြည့်အဝထားပြီးသားတမီးပြုစု။ကျွန်တော်တွေကိုဘာမှစဉ်းစားမနေနဲ့။သမီးစိတ်ထဲမှာတကယ်တနာတယ်ဆိုလေကို့သွေးကို့သားလို့သဘောထားပြီးသားပြုစုကို့မပိုင်ပေမဲ့လေကို့သွေးကို့သားပါပဲအေးအဲ့တော့စိတ်ချပါအမေရဲ့မတက်တာတော့တက်နိုင်လို့ရတယ်ကလေးကိုပြန်ကုန်မပေးဘူးကဲစိတ်ကူးရင်မမဒါတွေနောက်မှပြောတော့ဆက်ရင်သွားဖို့ပြင်ဆင်ဟာသမီးပါလိုက်ရမှာလားအေးပေါ့အမေကဒီကလေးတစ်ဖက်နဲ့အိမ်လုပ်တွေကိုဘလို့လို့တယောက်ထဲနိုင်နေမှာလဲအမေကလည်းစိတ်မရှိရဲ့အတိုင်းနဲ့သမီးကလေမလိုက်ရမှာဆိုလို့ပြောနေရမှာမဟုတ်လိုက်ချင်လို့တော့ပြောနေရကဲဟုတ်ပါပြီဟုတ်ပါပြီသွားတိုင်းတခြားကိုင်းနာနော်တိုင်းတခြားကိုင်းနာနော်ကြောက်ကြမေဟိတ်အော်ရောက်လာပြီလားနေရလားခလေးဟမ်ဆရာကိုမျက်နှာမှာလည်းဒဏ်ရာရင်းနဲ့ဘသူနဲ့ဘာထားဖြစ်တာလဲဘာဖြစ်ရမှာလဲအဲ့ခလေးဦးလေးဆိုတော့ကောရောက်လာတာဟမ်လာသွားပြန်ပြီလားသူကဘာတော့လဲသူတို့လာစင်မှာကလေးမတွေ့လို့တဲ့ခမောင်းနဲ့ထည့်ပေးလိုက်လို့နောက်တခါအဲ့လိုသူတို့လာတဲ့စင်မှာကလေးမရှိဘူးဆိုရင်ပူနာမယ်တဲ့ကျိန်းသွားသေးတယ်။ဒါဆိုလို့ရှိရင်မေမုံတို့ကကလေးကိုခေါ်လာလို့မရတော့ဘူးပေါ့နော်။အေးအဲ့ကိစ္စအတိုင်းပဲကျွန်တော်လည်းနှုတ်ဆောင်တယ်လာလာလာပြောပြမယ်။အော်ဒုက္ခပါ။ဒီကလေးကိစ္စကကျွန်တော်တွေးတဲ့ခေါင်းကိုတော်တော်ကြီးရဗျာဒေါ်သိန်းကြီး။ဘာလို့လို့အမှန်ကိုမသိတော့ဒေါ်သိန်းကြီးတို့ပဲမေးပြီးတိုင်ပင်ရတော့မှာပဲ။ဒေါ်သိန်းကြီးကျွန်တော်တခုလောက်တော့အကူအညီတောင်းနေတယ်ဗျာ။ဒီကလေးရဲ့အဖေဘာတူလဲဆိုတော့စုံစမ်းနေတဲ့အချိန်တော်တွင်မှာဒီကလေးကိုထိန်းရင်းနဲ့တော့တင်ကြီးတို့တမ်းပြီးဒီမှာလာနေပြီလို့မရဘူးလား
จะมาดูตัวกับมาไม่เนียนเนี่ยแป๊บไม่จีบเอาตีเอาเท่นี่เลยเสียตัวเนี่ยน้องฉันยับฉันนี่อ่าอะไรมาด้วยซ้ํามาเนี่ยน้องเสียผิดอะไรมันลุละดาริใส่เจ็จจัดอะไรจนกูต้วยกูไม่ด้วยหรอกเปียกูล้อเสมอไอ้คลิกกิซาปีเลยตัวหันปีอกูไม่ตีเลยกิซาตะกูเนี่ยเบยอ่ะแม้ไม่ตีเลยดูดิลาลาโทจิเนี่ยแหละไม่คันไหนเนาะเสียตะแกบ่มาไม่ตีเลยเสียสักกะมากะเลวอัดปีอเสียลาน้องชั่นเลยซื้ออาจารย์อมุภ่วยเนาะไม่เอาล่ะเอ้ไอ้กิซาก็เลยสิ้นซาพี่บิเมมอนบอกตัวโหลမျိုးลุละล้นๆเสร็จรออสินปีနိုင်เนี่ยทําเนี่ยเยชิมาတော့มาผิดငါ့ကိုဒီကလေးအဖေမဟုတ်ဘူးလို့ယုံရအောင်ကောင်းတော့အဲ့လိုမယုံဘူးဆိုရင်ငါကလှုပ်ချင်တာလေလှုပ်ပြီးတာဝန်မယူခြင်းလို့ညင်းနေပါတယ်လို့ထင်သွားရင်ငါတိတ်ခါတယ်အကုန်ကြကုန်ပါဟာအဲ့တော့အကောင်းဆုံးကဒီကလေးအဖေကိုအမြန်ရှာပြီးသူ့လက်ထဲထည့်ပြတယ်အကောင်းဆုံးပဲဟဲ့ဒါလေးဆက်ဖြစ်ပြီးတော့ဘသူစီရောက်မှမသိရဲ့ဒီကလေးရဲ့ဖြစ်ကိုတနာလိုက်တာအေးနေလဲအမှတနာနေလိုက်နော်ငါတော့မတနာနိုင်ဘူးအဲ့ကလေးကငါတော့ဂျိုးဆိုးပဲตุยောက်ลาได้ผิดๆพยายามดิอารมณ์อ่ะตุเปลี่ยนตัวมาเว้ยชิ้นออกมาไอ้တော့เนาะตุอ่ะตุบลุเลยแท้ยောက်ๆบาดิเว้ยพี่งาใส่ม่วนซาอูเอ๊ะตายเฮ้ยเอ๊ะโนฟังเลยโอ้บาพี่อ่ะเนี่ยมันเลยกระดิ๊ดิเนี่ยไหนเลยซูพุ๊ดโตเอ็งอ่ะถั่วลาแล้วไม่จีไม่ตาเนี่ยกูจောက်ตรงจောက်ลาบาพี่อ่ะมาเลยชิ้นไม่จีน่ะตาရှစ်တနေနေကြာတိတ်မဟုတ်သေးဘူးเนาะဘာဘာတနေနေကြာလို့တရဖီကကိုယ့်အိမ်မှာကိုနေရဲဆိုပေမဲ့တရဖီပေါင်းတဲ့နေအများကြီးပဲကိုယ့်ဖေးနားမှာအမြဲကောင်မလေးတယောက်ပါရဲ့တဲ့ပါလိုက်တိုင်းနဲ့ကောင်မလေးကမေတော့မှမထပ်ဘူးတဲ့ဘာအမြန်လဲလို့တရဖီရေဒါတော့ကိုကြီးကစီးပွားရေးလုပ်ငန်းလုပ်နေတာလေအဲ့တော့အပေါင်းသင်းမိတ်ဆွေတို့များတာပေါ့တခါတလေလူမှုရေးကိစ္စတွေအဲစီးပွားရေးကိစ္စတွေနဲ့တွားလာရရှိတာပေါ့ဒါပေမဲ့ကိုကြီးဘက်ကယူသားတယ်ဆိုတာအမှတ်ခံပါကိုယ့်ဘက်ကယူသားရဲဆိုတော့ကမာလေးဘက်ကမယူသားဘူးလို့ပြောချင်တာလားအဲ့လိုပဲပြောတော့မယ်သဘောဖြစ်နေတာပေါ့ကွာအဲ့ဒါလေခုမှမဟုတ်ဘူးကွာကျောင်းထဲကအဲ့ပြဿနာတွေကရှင်းရတာအဲဘယ်လိုပြောရမလဲဆိုတော့ကွာဟိုကျောင်းမှာတော့ဆိုရင်ကွာဟိုအားလုံးကတော့တငယ်ချင်းလို့ခင်ငယ်မင်းယူသားရင်းနှီးပဲပေါင်းတာပါဒါမှလည်းသူတို့ဘက်ကကြောက်တယ်ကွာအဲသူတို့အချင်းချင်းအထင်ကြီးလဲကြစိတ်တွေကောက်ကြပြဿနာဖြစ်ကြပေါ့ဘယ်တော့တောင်ဆိုလဲဆိုရင်လေပြပြအောင်မသိလားဒီလေကြီးကကျောင်းမှာတော့ပေါ့ပါချုပ်ရုံငန်းအောင်ရောက်သွားပြီတတိပေးခံတယ်ဒီလားပါချုပ်ကပြောတယ်ဆရာကြီးကအာမင်းမောင်နဲ့မင်းတတိထောင်းတော့တဲ့ကောင်မလေးမင်းကြောင့်ရံပွဲဖြစ်တာများနေပြီတဲ့ဟာမိုးဆရာကြီးလို့ကျွန်တော်ကယူသားသားပဲလို့ပြောတော့ဆရာကြီးကမင်းယူသားတာငါသိပါတယ်ကွာတဲ့ဒါနဲ့သူတို့ဘက်ကဖြစ်နေတာအာမင်းစင်ညာဦးနဲ့ဟုတ်ကဲ့ပါဆရာကြီးလို့ရှင်းလင်းချက်ဖို့ကောင်းပါလို့ဘာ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 ကောင်မရှင်းတော့တာလေပါလေအခုနထွက်သွားတယ်တုံးတယ်တွေ့လားဖြတ်သွားလေအဲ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 ့ဒီကဟိုအင်ကြီးလိန်မောင်အောင်နဲ့တယောက်လေအဲသူတို့သုံးဆုံးမှာပဲအဲ့ဒီလိန်မောင်နဲ့တယောက်ကဟိုရက်ခွက်ထဲကအဲ့ကောင်လေးနဲ့ကလေးကြီးလေးညီဟိုနင်းကကိုကြီးကားရှိမှာပိတ်ပြီးနည်းနည်းရမ်းရမ်းကားကားလုံနေရတယ်အာဒီကောင်လေးကိုစုံးမအောင်မဆိုဘူးလीဆင်းပြီးတော့ရိုက်လိုက်တာအဲ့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 တယောက်ကွဲသွားတာကွဲပြီးတော့ဆေးုံတက်နေအခုမှပြန်ဆင်းလာတာအာအခုချိန်တွေ့လိုက်ရင်ကိုကြီးစိတ်နေဆိုရင်မဆင်းထဲတော့မှာအဲ့ဒါဟိုတပိစီမှာကြတော့မဖြစ်စင်ဘူးလေတပိတိတ်ခါကြမှာဆိုလို့ရှော်ပေးလိုက်တာကိုကြီးကိုကြီးလှုပ်ထားတာကိုကြီးလှုပ်ထားတာတနာပါလေတပိတိတ်တော့ဟုတ်ဘူးမင်းညာတော့ကော်ဖီတောက်ပြရစီအောင်မဟုတ်ဘူးဘာမှမတွားသေးဘူးလားဟာကိုကြီးကပြဿနာထင်ဖြစ်စင်တော့လို့တွားနေတယ်ကိုကြီးကနာမနေဖြစ်နေဟာဘာမှမဟုတ်ဘူးအဲ့ဒီဘူးไปสั่นนี่จ้ะก้าวล่ะก้าวล่ะโอเคมาตาเลยได้มาไล่ตาแล้วตลอดทั้งฉิไล่ตาอันนี้ก็กองซ่ามั้ยเนาะตาเนาะอเน่ไปจังหน่อดิเมมชิเมมเหรออมิเองคณะเปลี่ยนวะเสียบาค้านหมดเลยเมมค้านเลยอ๋อค้านจําไม่ใช่หรอกไม่รู้หลุมีดาย่อคลีด้วยโหลดได้ปิสิรีกว่าล่ะกูก็คิดแล้วเนาะค่ะๆยายเยตาลิโอซ้าสีจินหลุดทาไปยาเนาะกวนซ้ามาเนาะฮะก้าวเห็นล่ะก้าวเห็นทะซาเนาะถ้ากวนซ้ามาเนาะชื่อเสียดิเนาะเส
ียหึเสียอ๋อเอพี่อตาลี่เอพี่โสงจังโนเปลี่ยนด้วยโลษิญตาลี่โหเปลี่ยนไปไล่มาไหนถ้าบ่ฮะอะห่ามางากูผิดเนี่ยพยายามอคงชินเนาะบ่บ่ผิดตาลี่เอพี่โหเปลี่ยนไปไล่มั้ยส่วนโหตาลี่โหเมมอนโนโลคิวไซบามะนะไม่เตจาတော့อืมบ่ผิดตาลี่อ่ะเสียละแท้มาซะโลษิญเปเป้ซะๆในญามาเสียแห่เสียเนละแท้แม่กามาลีเนี่ยไต่เมมพี่ย่อ2อุตโพดมวยซ้าไล่ป่าไล่ฮะအဲ့တော့ဖြစ်မှာမဟုတ်ဘူးကတရပီရဲ့လက်ခံမှုရိုးရိုးလက်မခံတာဆိုတော်သေးတယ်။ငါ့ကိုမယုံကြည်ဖြစ်လာပြီဆိုရင်ငါတို့ဆက်ဆက်ပွဲတော်ပြတ်သွားနိုင်တယ်။အဲ့တော့မင်းမောလည်းမသိပါဘူး။မင်းမောကတားလေးကိုပြပြဆုံဆုံနဲ့ကန်ကောင်းစေချင်တာ။တားလေးကိုကြည့်ပါဦးဆရာရဲ့။တားလေးရဲ့ချက်စရာလေး။မကြည့်တော့ဘူးကွာ။ကြည့်လည်းမကြည့်ချင်ဘူး။ငါရဲ့တင်ငင်းတဲ့ဘဝတွေကသူရောက်လာမှဇော်တော်မှုမျိုးဖြစ်ကုန်။ကထားလိုက်ပါတော့ကိစ္စ။ဟိုခုနကလေးတော့ဝင်လာတယ်အဆင်ပြေလား။ဆရာလည်းမွေတပ်ပဲနဲ့ရှောက်ဝဲလာတယ်။ဟိုဒိုင်ဘာအကြီးဖြစ်နေရ။နှုံးမောင်းနဲ့နှုတ်ပေါ်တာအဆင်ပြေပါတယ်။အေးလေငါလည်းဝယ်မမွေတတ်တော့။ထားလိုက်ပါတော့စင်းပြန်ရေးပေးလိုက်။လိုအပ်တာတွေထပ်ဝယ်ပေးမယ်ဟုတ်ပြီလား။အဓိကတော့သေခင်မယ်။စောင့်နေခဏရှော်နေရတာအဆင်မပြေဘူး။ဆရာဝယ်တတ်မှာမဟုတ်ပါဘူး။အမေဝယ်ခိုင်းလိုက်တော့မယ်။ဟောနေပါစေ။ဒေါ်သိန်းကြီးကိုဒုက္ခပေးမနေပါနဲ့။ငါငါပဲဝယ်ခဲ့တယ်။စင်းရတာတခြားရေးပေးလိုက်ဟုတ်ပြီလား။ဟုတ်ပုံနေတဲ့ပစ္စည်းတွေတုံးလို့မရတာလေဒီတိုင်းထားလိုက်ရင်းမကြည့်ဘူးเนาะဟုတ်အောက်ခဏဆင်းလို့မယ်အလေးစားအောင်เนาะမဲမငါတို့ကမင်းကိုကူညီပြီးဒီကလေးအဖေဘယ်လိုလဲစုံစမ်းပေးတာတော့ဟုတ်ပါပြီမင်းဘက်ကရောဒီကလေးနဲ့လုံးဝမသက်ဆိုင်ပါဘူးဆိုတော့အာမခံကြမျိုးရှိတယ်မလား ဒီမေးကွန်းကမေးကိုမေးသေးနဲ့မေးကွန်းပဲငါတို့ကမင်းကိုယုံကြည်ပြီးတော့ကလေးဖြစ်ဦးလိုက်စုံစမ်းနေတာဟောနောက်ဆုံးကျတော့ကလေးအဖေအစ်စ်ကမင်းဖြစ်နေငါတို့ကယူပြီလေဟာမင်းတို့ကလည်းကွာမင်းတို့လိုတကယ်ချင်းအရင်နေရမှာငါ့ကိုမယုံဘူးဘယ်သူကယုံမှာတော့ဖျောင်းလေငါလေးမဟုတ်ပါဘူးဆိုတော့အာမခံကြကလွင်မင်းတို့ကသက်တည်ပြရစရာမရှိဘူးဖြစ်နေလို့ကွာငါတို့ကမင်းလိန်နေတယ်လို့မဆိုလိုပါဘူးကွာမင်းမသိလိုက်တဲ့ဟာမျိုးဖြစ်မှဆိုတာအေးလေကိုဝင်ဆောင်ရတာမင်းမှမဟုတ်တာမင်းကစားပြီးတော့မမှတ်ထားခဲ့တဲ့ဇာတ်လမ်းတစ်ပုဒ်ဖြစ်နေရောမင်းတို့ကအချိန်ချင်းပြောပြီးသွားပြီနော်ငါအရှက်နဲ့လေပြီးပြောပြီးသွားပြီငါတကားမှအဲ့လိုမျိုးမဖြစ်ခဲ့ဘူးနော်ဖြစ်ခဲ့တာလေအကုန်လုံးကလေဒီမှာငါ့ကိုအထင်ကြီးအောင်စားပဲလို့လူရှင်အောင်လို့လှုပ်တာဟန်ဆောင်တာကွာတက်တက်မဲ့ဟန်ဆောင်ပြတာကွာတကယ်ဖြစ်မှအစ်ကလေဒီတက်ဒီအထိဘယ်မိမတယောက်နဲ့မှမပါဘူးတဲ့လူမျိုးစစ်စစ်ကွာတခါမှဟိုဟာမပူဘူးပါဘူးကွာဟာဟောဟောလို့လားကွာငါတို့မြင်တာတော့မင်းနဲ့စကားပြောဘူးတဲ့စော်မှန်သမျှမင်းထုတ်ထုတ်သွားတာကြီးပဲမြင်တာငါပြောပြီးသွားပြီလူရှင်အောင်လုပ်တာလူတင်ချင်းအောင်လုပ်တာဘယ်နှခါပြောရမလဲဒါဆိုမင်းကငါတို့ကိုကြွားချင်းကိုတက်တက်နဲ့ပဲအားလုံးကလှုပ်ပြခဲ့တာပေါ့ဟိုဘာလို့ဆိုကွာကဲမင်းတို့ရုံငါဘလို့ချိန်ပြမလဲပြောဘလို့ချိန်ရမလဲဖြစ်မှဖြစ်ရတယ်ကွာစားပဲလို့ကြွားချင်တာနဲ့အပင်မန်းခံပြီးဟန်ဆောင်နေရတယ်လို့အေးအဲ့လိုဟန်ဆောင်နေကောင်အခုတော့ခံရပြီမလားဒီကလေးကမင်းကလေးမဟုတ်ပါဘူးဆိုပြီးတော့မင်းဘသူ့ကိုလိုက်ရှင်းပြရှင်းပြဘသူ့မှမင်းကိုယုံမှာမဟုတ်မင်းစားခဲ့တဲ့ရလက်လို့ပဲထင်ပါတည်တယ်အဲ့လိုဖြစ်မယ်ဆိုတာတည်လို့မင်းတို့အခုညီတောင်းနေရလေအဲ့ကလေးရဲ့အဖေအစ်စ်ကိုရအောင်မြင်မြင်ရှာပြပါလို့ငါပြောနေတာပေါ့ကွာဖရားတရားမလို့ကွာအဲ့ကလေးအဖေဆိုတဲ့တည်ကြီးဆိုလေလူလောကကြီးမှာရှိပါစေလို့ပဲငါဆူတောင်းနေကွာสู่ด้านหนองเนาะตอกก็ข้าวก็สิเอามาเลยฮะไม่เหมือนคลีนนูเนี่ยล่ะฮะเอ๊ะนี่มาคลีด้วยปิสิลีเวลาดิเวลาอ่ะสมสมน้องไม่ดีกว่าสิจิเรางาเลยเวลาดําหมดครับๆฮะเวลาอันตรายไปจิเซนโอ้สมเนี่ยเว้ยบ้าเลยโชเลนนี่เลยเสี่ยวมาจินเนี่ยเสี่ยวเวลาเนี่ยกั่ติเลยฮ่าชี้เลยนี่แหละป่าเจ๋งงาตาลิเอกงงั้นเนี่ยมาเอ้นี่มาใส่ปูนี่ล่ะอะเมยอะเมยมะจินเอ็งนี่ล่าไล่ตาเจ๋งตาลิเนี่ยสออย่าล่ามาเว้ยเสี่ยตอไล่ตาอืมโดดิงอีคะเนี่ยกูตะมี้แล้วกูจี้อูเนาะไม่ตีนไอ้เกลียตูมวยได้จ่ะนะทิ้งนี่ล่ะเมียหอดเถอะเสี่ยเอ๋ตะนี่ลงดีคลีนน้าอ่ะไม่ขวางกูป้ายชินไม่ชินอะป้ายอยู่พี่มวยเหม็นจี้ลงนี่ลูกมะเน่อูต้าทาตัวนี้ดิคลิปโตนาบิอะยันตันย้อนเส้นจี้นี่ล่ะเสี่ยเอ๋
เสียดูดูอีตาสวยเนาะกะลิดอเวลาไล่ตาซ้องเนี่ยเว้ยมาจิบ่าวตาลิเนี่ยสวยดีไอ้เนี่ยยังน่ะเว้ยจิบ่าวเสียไอ้เอนึกอึนเปียสวยปี้ละบ่าวเฮ้อ่าไม่จิจิมาพี่เสียอ่ะดิดูดูอีสวยไอ้ไดมอะเต้นะล่องก็ไม่ใช่ตาลิอ่ะดิแล้วฉิบโกกาวเนาะตาลิโตค้ามาอ๋องงไม่จิเสียตาเดียวแต่กะลิโอทิ้งอ่ะมั้ยซะบ่รู้ทิ้งมั้ยโอ้แม่งาบ่ารู้เดียวได้ทิ้งอ่ะมาเลยเนนูตาไม่ใช่เนี่ยอุซาพี่รอตู้คลีอภิอสิกก็เลยช้าอ่ะใต้ไม่ขัดหรอกป่ะไม่จ่ายเงินดูแลได้อ่ะตั้วออกมาป่ะเสียอ่ะดิโอ้เสียเสียเอาอานันต์เนี่ยไปเปียวเอาเว้ยอืมกูไม่เนี่ยอ่ะดิกูจม้าไอ้จี้โดเดียวซ้องว้าโหลดีเนี่ยไม่ผิดมะนี่นายให้ตั้วอ่ะมั้ยเอ้อล่ะดิคลีโอตะญาเราขอซ้อนลงยามล่ะเสียအောင်မလေးအဲ့တော့မလို့ဘယ်နဲ့ဒုသိန်းကြီးရဲ့အောင်လားအစမသိပဲဝင်စားတော့ခိုးကောင်ရောက်လာလို့ကျုပ်ဖူးဖူးညက်ကြီးနေပါမယ်နော်အဲ့ဆိုဘယ်လောက်ကြောင်လဲမေးဒေါ်လေးနာကြီးရာမဖြစ်မနေတော့မှာမလားကဲပါမနေ့ပြန်လာကြမှာမလားဒီတင်ကတော့ငါပဲအဆင်ပြေအောင်ကြည့်ပြီးထိန်းထားလိုက်မယ်ခလာMm-hmm.
ลาเมียมีไปดูเลยกว่าลาบีทีนี้อ่ะบ่รู้เพิ่นเหมือนกันฮ่าเอ้ยละละตัวเมียมูนี่ๆๆๆเมียอเมียอ่ะเอ็งคนน่ะเวลาออกมาไปไล่ลาเมียเนี่ยอ๋ออาชีได้มาทุกข์เกลียดหลังกันได้ไล่กันลาบารู้จ้องตรงเนี่ยลาจะมาอ๋ออะหลุมไม่รู้ป่ะเนี่ยไม่ตื่นดอกบ่าวโหอแม่โอ๋พุ่นเยอะไปตะคู่โหล่ะบ่าลุงมาบ่สิบ่โหใครจะบ่ได้หนาเนี่ยตะเนาะตื่นแม่หมออคันเนี่ยขอวาไปเสียตะคู่คุณเนี่ยบ่ดีง้าวเนี่ยอะเทียนยี้นี่เลยจ๋าดิมาเตชานะเราเนาะอะเทียนมาตะระพียาวนี่แหละโหคุณน่ะกลิปสิรีเมนตัวเลยง้าวพิจารณาชันดูอะน่ะนี่นี่กลิปสิรีโหลပြောท่าเนาะอะกูกลิปတော့ตุมะด้วยเด้อบีโหลได้มาพอดาได้ตีล่ะเอ้อะกูขอล่ะพี่เนเนี่ยป่าล่ะรู้เปล่าเนาะเออเล่เล่เล่เอ้ามันโอเคเอาไว้ซะเล่นน่ะเมียนี่ไม่จ๋าอูที่มาไอ้กูกองมาเลี่ยวล่ะลูกอะห่าตู้ค้ายแม่กิษาดิกูยิไม่ใช่เลิกออกมาซะดิมานี่ลูกเฮ้แม่งงามาอะไรมันไม่เนาะคลิปจะพะเนี่ยซออเลิกก็ปี้บ่มะล่ะตู้อีมาก็คลิปทิ้งหมดลูกไม่ใช่หรอล่ะตู้พยายามไปหยอดตัวลูกอ๋อใช่ดิใช่ดิดูๆหว่าเออตู้อ่ะหยอดท้ายแกมแกมกองอูอ่ะตุ๊ยอย่าอย่าตะมาดิไอ้คลีอ่ะตะแหน่ๆเนี่ยดีจ๋าแล้วมาลูกก็เลยไม่ชื่อเอ้มูหลานไม่หมอกเลยนี่เสร็จชินดิถ้าเราไอ้กองกูนี้ซุ้มมาท่าโหกูนี้ไอ้หนอมาลาได้ป่าวลาแล้วไม่กันกูพ่อว่ะอ๋อเดดดิเว้ยฮัลโหลเดดดิอ๋อกูนี้ไอ้ยอมเนี่ยอ่ะเสร็จชะเดดดิกูนี้ไม่เปลี่ยนตัวมาเปลี่ยนไลน์แล้วกูนี้ไม่เปลี่ยนมาโอเคเดดดิอ่ะสตาร์เวนะเดดดิตาตาเอ๊ะตาเดีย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 ป่ะเดียป่ะเดียเดียตะระพีมันน่ะแท้เปียวตองลงใส่ปูเนี่ยล่ะกูเนี่ยเปลี่ยนตองมั้ยซะตั๋วได้สิฉายอ่ะส่วนกูไอ้หูซามีเมียนเล่นไล่ตองเลยตั๋วจ๋าเฮ้ยเล่นกูเล่นเล่นอ่ะส่วนตะระพีเอามาเลยซะซะซะเอามาซะนี่แหละกูล่ะกันมั้ยเนาะเอ๊ะว่าไอ้นี่เนี่ยเปียวตองไอ้มลาซะเนี่ยเหรอไอ้เจนมองงามตะบอจ๋าบ่กูเนาะเอ๊ะจ๋าเลยเปียวตองจังไก่ได้ไปตองโอเคไทยมาเนี่ยแกซาจะตอกจําแม่แล้วไหนนี่บ้างไอ้หมูตะเมียกูนี่ไอ้มาลงเนี่ยจ้าพี่ล่ะโอ้เมมูก็บอกอ่ะเนี่ยดูดิอ๋อดีโลตระบีเอโหเมมูอ่ะกูชิมาลงลงด่าหมดกูโหตู้เนี่ยอเมดอติงเกียลงลงด่าอะตู้อเมเป็นแม่มาสุรุเนี่ยตะคาลีลาไปกูด่าบาบาเฟลโลเดบ้าဖြစ်ပါအောင်ကိုကြီးအိမ်မှာချက်ပြုတ်ပြုစုပေးနေတဲ့အိမ်ပေါ်မှာငယ်ရွယ်ပြီးတော့ကြည်ပြောရှုပြောဖြစ်နေသလားလို့ဩတရပီးရအကိစ္စကိုစိတ်မချဖြစ်နေရဘူးအကိစ္စဆိုရင်စိတ်ချပါကွာမင်းမနှုတ်မိသားစုကရိုးသားပါလေဟိုသူ့အမေတော်တန်ကြီးကိုရှိမှလှုပ်လာတော့ဘာဆိုရင်မင်းမကဘယ်လောက်ရှိမှတော့ဟိုခလေးပါဘောင်းမီတူနဲ့ချောက်ပြင်းနေတာစိတ်မချဖြစ်နေနော်ဩစိတ်မချဖြစ်เสียအကြောင်းမရှိပါအောင်ကိုအိမ်ကအိမ်ပေါ်တော်မှာကိုကြီးစဉ်းစားတယ်ဆိုရင်ကိုကြီးစဉ်းစားပြောက်သွားမလဲတွေးကြည့်ပေါ့ရှင်းခုံเสียအောင်မရှိตระเบียแล้วกว่ากูนี่บลูรีပြောနေရတယ်ကဲပါအဲ့ဒါကိုစိတ်နှောက်ချက်ဖြစ်နေတယ်တော့ဟိုစားမယ်နော်ဟိုအသားတွေစားယူလိုက်မယ်နော်အာမရှင်းနဲ့တော့ဟောပေါ်ကြီးလဲစားချက်သိမ်းရှိရောကိုကတระเบียပဲဟောပေါ်စားချက်နေဆိုလို့ကိုကြီးဆိုင်ခေါ်လာတာလေဟုတ်တယ်ခုစားချက်သိမ်းရှိရောတခြားဟာစားချက်လဲအဲ့ဆိုဘာစားမလဲပြောပီဇာမနောက်ပါနော်ကွာဟောပေါ်ဆိုင်မှာပီဇာပဲရမှာမရှာပေးဘူးလားပီဇာပဲစားချက်လဲแกย้ายใส่มาตัวชาตระพีดีอ่ะไปสร้างเลยไลค์แกมาหมดล่ะไม่ไลค์อูดีมาไปสร้างมั้ยหอบอยู่ๆเมียนๆต้อยเปลี่ยนล่ะเนาะเสียจ้ะเอ้าเมียวๆว่าชีสโปแท้แกเปียวซีฟู้ดเนี่ยแบบว่าแกเสียจ้ะดีมาไปสร้างเลยมั้ยอย่าไปสร้างเมียนๆเปลี่ยนล่ะเนาะครับเคพิซซ่าเดลิเวอรี่ยอกอ๋อตะเมียซ่าลงซ่าเนี่ยบีล่ะไอ้สาวโหยังจ๋าเนี่ยไม่ซ้อมไหนหนูซ้อมไล่ไปโอ้มูจ๋าราเลยโหกาก้าเนี่ยเป่งเนี่ยดิอะจังปัดพี่รอม้องเนี่ยลูกกูเวลาอยู่ก็เนเน่ซ้อมไล่ป่ะซ้อมจนใส่ไม่ชิออกมาดาเลยซ้อมไล่တော့ไฟทีปี่วะโอ้กูนึกว่าเลยส่วนกูก้าได้ทาพี่แล้วกระเซ้งๆน่ะซ้อมไล่เนาะ
โอ้ตระพี่อ่ะซะกูโน่มั้ยไฮไลท์นี่ซอคณะนี่จ่ายหว่าตระพี่ช้อปปิ้งบ่ผู้สิดิอ่ะกูไล่กูไปเนาะอ๋อกูดาลิเนเน่ซาเลยอ่ะซะนี่เนี่ยเนาะซาเนาะตระพี่กงคันนี้นี่พี่ตัวออกมาอ๋ออะสุเลยไม่ซ่าหรอกอ่ะอะสุตัวออกเลยอ๋อตัวตัวมาล่ะอือกูดาลิดิทุบๆอ้าวอย่าทักให้ไล่บ่ารอพี่ซ่าอยู่แค่นี้เนาะกูพี่ซ่าชิงอะไรเนาะไล่ขึ้นมาดีน้องมาล่ะมาแล้วดีน้องมาเว้ยเอ้ยลาแกมั้ยลาแกมั้ยเนาะเอ้ยลาแกมั้ยถ่ายไว้ถ่ายไว้ไอ้กุ้ยเอ๊ะค่ะตะพี่ตังค์เงินเจียนี่ดีน้าเลี้ยงนี่รวยอ่ะตะพี่สกาต้องเปลี่ยนไล่ออกมั้ยอ๋อไล่แกไปมั้ยนี่อ๋อไล่แน่เหรอกุ้ยก้าวออกไปซะนี่ไล่พี่ๆแกมั้ยเนาะบีมันไม่ต้องได้หรอกกุ้ยเนาะไล่พี่เปลี่ยนละมาเดี๋ยวอ่ะสตาร์ไล่ออกมั้ยตะตะเนี่ยแหละပြောတော့ซ้ออีหลามเลยဆိုပြီးจ่ายอยู่ซ่องเนี่ยဘာတော့တော့จ่ายเนี่ยလေအင်းအထွက်လာတော့အစောကြီးထွက်လာပဲဒါပေမဲ့ daddy ရောင်းအောင်လို့ဆိုပြီးဟိုဘေးကြီးကိုလေခုတုံးလုံနေရသေးတယ်တော်သေးရပေါ့အဲ့ဘေးအင်းကြီးလေးရော daddy ဖုံးဆက်လာလို့ daddy ရောင်းအောင်လို့တော်သေးရခုအဲ့ဘေးကြီးရောဘယ်မှာထားခဲ့လဲသူ့ရေမွေပါသူ့အစောင်းကုန်ရစ်ပြီးတော့ညမိတနေမှာစောင့်ခိုင်းထားခဲ့ခုလောက်ဆိုကိုင်းမငုတ်တူကြည့်လို့မှာပေါ့อันนี้ပြောတာ哦မျက်စိတွေကိုယ်ကကိုင်းမြင်လာပြီ။ရောင်းချင်းဆိုတော့လေဟာတနာပါတယ်။တော်စမ်းမ။သူနဲ့ငါတွဲသားတွဲသားလုံးနေအောင်မငါပြေတော့ပြုတ်နေနေ။နော်။သူ့ကိုသူများလေငါနဲ့ယူမဲ့သူလို့ထင်နေရွာယွန်းစီရ။ကဲပါဘယ်လိုပဲဖြစ်ဖြစ်ငါတို့နေအခုလို့အေးစေးတွေ့ရဘူး။သူများကြီးကူညီပေးခဲ့ရတယ်။ကြံဖမီးကျေးဇူးတင်နိုင်ဆန်းပါ။ဟုတ်တယ်နော်။သူ့သားဦးလည်းလည်းမဟုတ်ဘူးဆိုရင်ငါတို့နေအောင်ကြောင်သူတိပြီးတော့ဒေဒီနာရာရောက်နေတော့ပြီ။ဟွဟုတ်ပါတယ်။เจซุရှင်ပါ။ဟောเจซุရှင်เจซุရှင်နေအဆဲလေးတွေထပ်တောင်းနေအောင်မလား။ဒီຢာလေးနောက်ဆုံးတောက်လိုက်မယ်နော်။လှုပ်လှုပ်လှုပ်။အားကြောင့်မနေနဲ့ငါနဲ့အဆင်မပြေ။အေးပါ။ငါတော့သမတောက်တော့နော်။ဟုတ်ပြီ။ပြီးတာပဲ妹，嗯，哎，别么啰嗦，谁也没拿给妹别来吧啦。嘿，对嘛，哎，老爹嘛没别的啦，不然老爹老爷嘛嘞。妹呀嘞，他没弄来嘛，不，妹别买你吧比。嘿，可怜嘛，哎，对啦。哎，对哟，妹，妹别拿买嗦，可怜可话来吧啦，他没哎老爹刚弄他来没。哦，哎哎，阿叔，妹起拿来没？好没哈。嘿，他没，妹老爹路，哎呦，对家都难心了喏，谁也阿担在的。对吧嘞，妹，哎老爹刚弄，他没老你家吧，妹他没家子嘞，妹别拿给喏。嘿，没家吧？我为什么讲呢？拆迁变了嘛？好没哈，免得。แกอาตุเมตั้วไปนะไปค่ะตาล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 าอ
Hmm? Oh, thank you. Memo? Oh, yeah. Kali lem tu. Kali tu memang aku dua orang ni jalan. ตัวเองอ่ะเองรู้แล้วตามนี่บ่ยินเนาะตรุอ่ะญาบ้าสู่เอ็มเอจะไปมั้ยอะคู่ไอ้นี่มาไอ้ด่าตุ้ยสิคลีด้วยนี่มาบ่ก้าวเลยไม่ใช่เปียสร้างจิครับคลีโหตะเนี่ยปู่แม่ใจอย่างตุ้ยอ่ะเนี่ยอ้าสิโหฉะจินตะเรงล่ะบ่จ้าล่ะโอเคเสียไม่เอาบ่ดูเลยเสียสร้างจิกันเนี่ยตอนนั้นซิเสร็จท่าได้မျိုးนี้မျိုးแม่ชิมาเปียสร้างจิတော့ตะชาอีซะเดียวเนี่ยโกโก้เฉิงตุ้ยเนี่ยตุ้ยเลยเสีย ดาตุดีลูนัวဖြစ်เนี่ยบ่ဟုတ်တယ်เสียไอ้สัวตู้เป้ตบอดุได้ไอ้เบ็งเนี่ยหันซองซิเสร็จท่าเลยสวยตบอดะแกรู้อยู่พี่แก่มาสวยเนาะมาเสียเปียวตู้ไอ้ดุได้ตะแกนัวဖြစ်มาฮึก้าวนี่งาอ่ําหมอดุขไปได้ก่อนก้าวๆนี่วิ่เหล่อยู่ก่อกว่าเมื่อไหร่เนี่ยเอาลงเตชาส่องจิดาตู้เนี่ยเอาลงหลุดทาลงไม่ผิดปูเนาะไอ้เนี่ยเอาลงอ่ะ อ่ะตู่นี้โหทิ้งๆซ้อมๆแม่ตู่นี่ผิดละมาสุแล้วว่าญัชิเป็ดขันลงไม่ผิดปูจ้าล่ะยอโอเคสิเดี๋ยวดาบีบีเอ๋วาเลยมีมณีตรงอ่ะเสียแล้วแม่ถูไปไล่ได้ซ่าได้ว่าซีโหสิปูไล่ไปล่ะโอเคๆๆอ๋อเอ๋นี่กูยงเส้นหน่อยมั้ยสุเลยจริงดีไฟล์นี่โหดิว่าแล้วมาเตชาญัชกันเนาะ เฮ้ยโอ้จริงๆบ่าลงอ๋อมิ้งบอกเนี่ยจริงรู้ว่ะไอ้เปียวเสียบอกเลยแม้นส่งซ้ําไข่หน้าเนี่ยคลีอภิโซ่ได้กองงารู้อติจะติยาไปกว่าอ่ะติเตล่ะอีบ่เปียวซะมาเนี่ยบ่ไอ้คลีอภิโซ่ได้กองเนี่ยพี่รอแม่อยู่คลีล่ะบ่ตั๋วได้กองเนี่ยอะบ่รู้ตั๋วเลยพี่รอโหกองเนี่ยอะมาสุดาบะมาไผจี้พี่รอบลูงาสิโหคลีอ่ะตั๋วบ่กว่ามิ้งบอกเรานาถองอะไรนี่งาบอกจริงเลยสกาบ่ไม่ยอดตู่แกมิ้งงาบอกจักไม่นาถองม
ီစော့တငယ်ချင်းတယောက်စီကဆန်နီစော့ဓာတ်ပုံရခဲ့တယ်။ပြလိုက်ပြလိုက်။ငါဒီတယောက်ကိုတရင်တင်းနေတိတ်နေတယ်။ငါလည်းမင်းစားခဲ့မှုတည်းကတယောက်လား။ငါလားပြမင်းကလည်းငါဆွဆွဲမယ်ဆိုတာကြီးပဲကွာ။ဟုတ်ပါဘူး။ကူညီပေးခဲ့ဘူးလေကွာအဲ့သူ့ကိုကူညီပေးနေသူနဲ့ငါတွဲတော့တွဲလာလို့ရှိခဲ့ဘူးလေဒါနဲ့ကလည်းဘာမှပတ်သက်ဘူးလို့အဲ့လိုတွဲတော့တွဲလာကူညီပေးရုံနဲ့ငါဘာဖြစ်လို့ကလေးပင်နဲ့ပဲပေါက်သွားတာလဲတကယ်နေပါအောင်ကွာငါဝီလျံအကြောင်းဆက်ပြောပါဦးဝီလျံတို့ကအရင်ကချမ်းသာတယ်လေကွာသူတို့မှမိဘရေတော့မရှိတော့မောင်နှမတစ်ယောက်ပဲရှိတာအဲဒီကောင်ကတယောက်ကြီးရဆယ်ပါကွာဘာအလုံးမှမမဲရမလို့ဘူးလေပန့်လူလူဂေးလူလူနဲ့ဟိုတခါလေကြောက်လေလုံးဝထိုးတယ်တဲ့ကွာသူ့အမဆန်နေသောကလည်းဆေးသမားတယောက်နဲ့လိုက်ပြေးတယ်ကွာအဲအဲ့ဒီကောင်နာမည်ကအောင်မျိုးတွင်လားအောင်မျိုးသူလားဟာအဲ့ကောင်အောင်မျိုးသူဖြစ်မှာပါကွာငါနာမည်တော့တချို့ဆိုလာမတူနိုင်ပါဘူးမင်းလေဩနာမည်တူတော့လည်းဘာဖြစ်တုံးကွာမင်းမဟုတ်ဘူးဆိုတာသိကြနေပဲငါတို့လည်းအထင်မကြီးပါဘူးဟင်ဟေးအောင်တိတ်ခါချမယ်စကားတော့မပြောရင်တော့ငါမကူညီပြဲနေမှာအလကားစားပါတကယ်ချင်းအလကားစားပါနော်ဟေးအောင်အဲ့ကလေးပဲဆေးသမားဆိုတဲ့ကောင်ကဘာမှနေရလဲစုံစမ်းခိုင်းတာလေကွာအေးမင်းမင်းစုံစမ်းကွာဟိုအဲ့တော့မင်းဘာဆက်လုပ်မှာလဲဟာဘာလုပ်ရမှာလဲ
ไอ้ซีตะมาคลีอภิวย่าอ๋อชาพี่ดีกว่าผมขอพี่วิลเลียนละแท้อ่ะตู้อภิดูဝင်ခံไคพี่ยังคลีเปลี่ยนไปละงากิษาพี่พี่บ่บาเบ้อกว่า90ยาไกลนูก็တော့အောင်မြင်သွားပြီကွာမင်းတို့ငါကျေးဇူးတင်တယ်ကွာအော်ဟောင်လေဟိုဒီနေ့ရုံးစင်မင်းတို့ဖယ်သွားကြမှာလေဟာငါတို့နှစ်ယောက်ဒီရနိုင်သွားမှာဟာအဲ့ဆိုငါလက်လိုက်မယ်လीဟာမလိုက်နဲ့မလိုက်နဲ့ကျေးဇူးရှင်မလိုက်ပါနဲ့ဘာဖြစ်လို့ငါတိုက်မှာပါဟာမတိုက်ပါနဲ့ကွာရပါတယ်ဘာဖြစ်လို့လဲဆိုတော့လीမင်းတို့ထိုးတဲ့ကောင်အိမ်ကိုသွားမယ်ကွာမင်းတို့မတွေ့ဘူးအဲ့တော့ခလေးကိုခေါ်လာပြီးတော့ဘီယာဆိုင်ကြီးလိုက်လာပြီးထိုးရင်ငါတို့ကဂျားတဲ့အထိုးကြိတ်ခံရပါအောင်မကွာမလိုက်ပါနဲ့မဟုတ်ကွာငါဒီနေ့မိုးမချုပ်ပါကွာငါအိမ်မပြောင်းရင်တို့ကလောလောဆယ်ဘာဖြစ်လို့လဲဟောမဟုတ်ပါဘူးမင်းတို့မသိတဲ့ကိစ္စပါကွာဟင်ငါတို့မသိတဲ့ကိစ္စနောက်တစ်ခုရှိပြန်တော့မဖြစ်ဘူးအဲ့လိုမျိုးမဟုတ်ဘူးငါရိုးရိုးသားသားမင်းတို့ငါရှင်းပြလို့မရလို့ကွာငါမပြန်ချင်တာပါကွာတို့လိုက်တက်ခဲ့မလို့မလိုက်နဲ့လုံးဝမလိုက်ခဲ့နဲ့မင်းကမင်းအိမ်ပြန်ပြောင်းလာသွားမယ်လုံးဝမလိုက်နဲ့နော်နေပါကွာပြန်မယ်ကွာပြန်မယ်ကွာပြန်ဟာအော်ဘလူမျက်နှာနဲ့ငါအိမ်ပြန်မှလဲကွာไปซาล่ะดาเอ๊ะยอยุติชีเนยอยุติชีเดเอ๊ะโลโอ้ยไปครับครับครับเนี่ยเตซอเลยล่ะဘာမှမဖြစ်တာပြောဆိုတာဒီနှစ်နှစ်ယောက်တယောက်မျက်နှာတယောက်မကြည့်ရဲလို့ပြီးပြီရှုတ်တော့ရှန့်တန့်နေဖြစ်နေကြတာဘာမှမဖြစ်တာဆိုလဲပြီးတာပါဘွာသမီးဆရာတို့မိသားခုပေးလိုက်ဟာအမေကလည်းဒီမှာကလေးကချွေးဆိုနေတယ်အဲ့ရင်လည်းပေးရအောင်မယ်ကဲအမေပဲလဲပေးလိုက်မယ်အမေကရေမချိုးရသေးတော့ဆရာနောက်ကတ်ချင်လို့ပါရှော်မေကဲသွားစမ်းပါအေးညီရလည်းအေးပါအေးပါအေးပါကြောက်ပါအေးပါမသိပါဘူးမေကောက်လိုက်ပါအေးပါအေးပါအေးပါမေမီလေးပေးပါအေးပါအေးပါဖော်မီလေးဖော်မီလေးဖော်မီလေးပါဖြစ်ဆရာပါစားအောင်လေ။အာရရရအစင်းအစင်းမိတာသာလုပ်လိုက်တော့။ဆရာ။ဆရာဘာလို့အဲ့လိုချိုးပြစီမဖြစ်နေရလဲ။အမေကအောင်ချင်းမိနေ။ရိမ့်မိပါကြီး။ဟလာ။ဒုက္ခပါပဲ။ငါတို့တေးပါပြီ။ဟုတ်ဟုတ်။မေမော။အာလေးအကြီးစောက်မေမောတောင်းမနေလို့ဒီလား။ဟိုအဲ့ဒါအဲ့လေတမင်တကရည်ရွယ်ချက်ရှိနေအဲ့လိုမဖြစ်အောင်လုပ်တာမဟုတ်ဘူးသိလားအဲ့ဒီကရုံးကပြန်လာတော့လေအဲအဲကမှဘာမှမဖြစ်ရနဲ့အော်ခေါ်ကြည့်သေးတယ်ပြန်မထူးတော့လေဟိုအိမ်ပြန်သွားကြပြီထင်ပြီးတယောက်တည်းလိုလန့်နေတနေတယ်လို့မျိုးလေအဲ့လိုနေလိုက်မိတာကွာသိလားအဲ့နဲ့အဲ့လိုမျိုးဖြစ်သွားတာမလုံးမမင်းမသိပါရဲမင်းကလည်းနှစ်ချက်တက်ပြီးတော့တချင်းနှောင်းထောင်ပြီးတော့လေဆရာအော်ခေါ်တာမင်းမကြားလိုက်တာပါအေးအေးပါအေးပါအေးပါဟောငါစိတ်ပူတာလေသိတယ်မဟုတ်ဘလူပြောမလဲဘာလဲပြောတတ်ဘူးတက်တက်ကြီးအဲ့လိုမျိုးကြီးတမင်လောက်တယ်လို့ထင်သွားမှာကွာအဲ့ဒါကြောက်တာအဲ့လိုမထင်ပါဘူးဟိုဆရာတိတ်ခါနဲ့ဟိုဆရာအကြောင်းမင်းမကတိတ်ခါပေးတာပါမင်းမကလည်းအ
အနေကဆရာပုံစံမျိုးမြင်ပြီးတော့ဟိုရှက်လို့ဆိုစကားမပြောရတာကွာအေးပါနင်းလဲရှက်တယ်ငါလဲရှက်တာပဲလေရှာပါမင်းဟိုဟိုဟာလေးနင်းကပြောစရာရှိလို့ဒီလားအခုပြောမှာဟိုအဲကိစ္စနဲ့မဆိုင်ဘူးနော်ဟာလေးကလေးရဲ့အဖေဗမာနေလဲဆိုတော့မလို့စုံစမ်းလို့ရပြီအဲ့ဒါမနေ့ကတော့ရှာမလို့အဲ့ဒါဆိုရင်ကလေးကိုမင်းကတော့ပြန်ပေးလိုက်ရတော့မှာပေါ့နော်အေးဘောဟာပြန်ပေးလိုက်မှာငါပြဿနာတွေရှင်းတော့မှာလေမင်းမင်းနေတယ်ဘာဖြစ်လို့ဘာဖြစ်လို့ဘာလို့မနေလဲမင်းကတော့ကလေးကိုပြန်ပေးလိုက်ရမှာဆိုတော့စိတ်မကောင်းဖြစ်နေလို့ตาลีก็เลยกูเมมุญณาอมีมิ่วเปียงพะตะเนบีเสียยะพี่พอเมมุเอตวยินตาเอโลเมียวตาลีโอตายอเซ่ผิดเลยกูตาลีโอตู้ไปละเทอเปลี่ยนเท่ไล่มั้ยซอยหูเมมุโนโนเมียวคิวไซปามะล่ะนอพี่โอตูอ่ะมะม้วยจินดอโลตะเมียละเทอไปมั้ยซอยอตาลีเมียนตกก็ยกละมะล่ะซอพี่โอเมมุต้วยทีพี่โอเสิกไม่กล้าผิดเลยอ่ะเสียหาตาลีเนี่ยอตูชี้แก่ไอ้เฉิงเนี่ยเผ็ดด้วยจีไปแล้วอะคือตุ๊ญาณแท้ๆเอาถิ่นไล่ออกมาမျိုးเสียว่าไม่แน่อูล่ะเสียตาลีบอกมาตันยอเซ็นเนเน่นี่เราไม่ชี้อูล่ะဆုံးသမ်းခိုင်းထားတဲ့လူပြောတာတော့ဒီတိုက်ပဲကွာဒါဆိုရင်ကွာဟုတ်မဟုတ်ကိုသွားကြည့်လိုက်မယ်မဟုတ်တော့လေနောက်တနေရပြောင်းတာအေးအဲ့ကောင်ကလေးကွာသွားမယ်ဟာလာဦးဘယ်နေလဲလာမင်းမလားကျွန်တော်တို့ကိုအောင်မျိုးသူနဲ့တွေ့ကြင်လို့ပါခင်ဗျာကိုအောင်မျိုးသူနဲ့ကျွန်တော်တို့စကားလေးနက်နက်တော့ပြောကြင်လို့ပါခင်ဗျာအော်အောင်မျိုးသူဆိုတာကျုပ်ပဲဟုတ်ခင်ဗျားတော့ဘယ်သူတွေလဲဘာကိစ္စရှိလို့ဒီလိုပါဗျာဟိုကျွန်တော်တို့လေဟိုကိုအောင်မျိုးသူကိုမေးစရာလေးနည်းနည်းရှိလို့ပါဟုတ်ခင်ဗျာစန်နီဇော်ကိုသိလားစန်နီဇော်ဟာလားဟမ်စန်နီဇော်ကျောင်းရဲ့နှလုံးသားကိုစိစိမောင်မကွဲကြအောင်လှုပ်ပြီးတော့သွေးသိမ်းရှင်ထွန်းအောင်လုပ်ခဲ့မိမအဲ့ကောင်မရဲ့နာမည်ကိုသူကြားလည်းမကြားဘူးအပတ်လည်းမပတ်သက်ရှင်ခင်ဗျားတို့ဘလို့ပတ်သက်လာအကောင်မလဲဟာနေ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 ပါဦးဗျာနေစမ်းပါဦးဗျာခင်ဗျားကလည်းကျွန်တော်တို့ပြောတာဆုံးအောင်နားထောင်ပါဦးဗျာအခုလည်းစန်ဒီဇော်ကဆုံးသွားပြီဗျခင်ဗျားအဲ့ဒါသိလားသိရလေသူ့မောင်အာကိုနဲ့ချုပ်ထားခဲ့မိမဗျာအခုသူ့ရဲ့မောင်တို့ကဲလာသေးတာဟမ်အခုအဲ့ကောင်ကသိစင်းမသိဘူးလားစန်ဒီဇော့စီမှာခမားနဲ့ရတဲ့ကလေးရှိတယ်ဆိုတော့ခမားသိလားဟာသိတာဗောသိနေတာဗောတန်တရာအစစကျုပ်ကိုမိုးတယ်ပြက်တယ်လို့ပြောပြီးတော့ထားခဲ့တဲ့မိန်းမဗျာဒီကဘာပေါ်မှာအသူ့မောင်အကောင်းဆုံးပါဆိုပြီးကြွေးကြော်ပြီးထားခဲ့တဲ့မိန်းမအဲ့တော့မမွေးရကလေးချောင်းရပါဆိုင်လို့လေဗျဟမ်ချောင်းရပါဆိုင်လို့လေဟောမင်းတို့ကမင်းမမင်းလူစိတ်မရှိလေကောမင်းကတတ်ပြီမယ်နော်မင်းဟေးမင်းတို့လင်မယားကြာပြက်တနာတွေငါမသိဘူးစိတ်လဲမဝင်စားဘူးတိလဲမသိချင်ဘူးကွာအေးအခုမင်းမွေးရတဲ့သားမင်းရင်တို့ကမင်းကမင်းနဲ့ပါဆိုင်လို့လေလို့ပြောထွက်တဲ့စကားမင်းတို့တော့ငါမင်းပါကောင်းလို့ဆိုငါကောင်းသိသွားပြီဟောစန်နီဆိုဘိုက်တလုံးနဲ့ဘာကြောင့်အိမ်ပြန်သွားလဲဆိုငါသဘောပေါက်သွားပြီဟေးဘာကြမှာခေါင်းပေါက်တယ်မင်းကမင်းလှူလို့ထင်မနေနဲ့မင်းကလှူစိတ်မရှိတဲ့ကောအခုငဲသားလေနှာရှည်မှာရောက်နေတယ်သိလားမင်း
ဲမှာဖခင်စိတ်လေးနဲ့ကလေးမြန်ပြန်လို့ခြင်းမလားဆိုရင်ငါလာမေးလာဟာမင်းဖုံဆန်နဲ့ကွာကလေးတာပေးလိုက်မိလေအဲ့ကလေးဒုက္ခရောဘဝကြတာပဲဖတ်တယ်လားအဲ့ကလေးတော့ငါဘယ်တော့ဝေပြဿနာတွေတည်းဘလို့ပဲရင်ဆိုင်ရင်ဆိုင်ငါရင်ဆိုင်မယ်အဲ့ကလေးကိုငါတစ်လုံးငွေစားရမယ်မင်းကိုဘယ်တော့မှပြန်မပေးဘူးဟာမင်းဘဝနဲ့မင်းပြောင်းမလဲခဲ့တော့ဟုတ်ပြီ။ဟေ့။မင်းတို့တော့မင်းမတော်တော့ဈေးမရှိတာကောမင ငါ့ကိုမသိဘူး။အမေကိုသိစောင့်သိ။အမေနဲ့စားနေတော့ပြောတယ်။ပြောလေ။ရတယ်။ဒါနဲ့ခင်ဗျားကဘယ်သူ။အားနဲ့ပဲအောင်မျိုးသူ။ဘေးမှာစံနေတော့ခိုးပြေးပြီးတော့ဘိုင်တလုံးနဲ့ပြန်လွတ်လိုက်တဲ့ကောင်။ဟဲ့လူ။မြမောကောက်ကရပြုတ်ကျုပ်ရန်လာစဟမ်မြဒီနေရာမှာဇာတိဖြစ်သွားကြဘာကောင်ထင်ကျုပ်ဟာခုပြောနေတဲ့စကားတွေဟာအမှန်တရားတွေပဲဘေးမှာမင်းကိုအောက်ကိုပြီးတော့ငါ့ကိုရန်ထုတ်ပြီးတော့ပြန်သွားခဲ့တာအဲ့တော့ဟာစိတ်နာနေရသူဆုံးသွားတဲ့တင်းနေကြားတော့မှာငါသူ့ကိုစိတ်နာနေတဲ့စိတ်တွေမခံတော့မနေနေခဲ့တာပြီးတော့အားရရရင်သွေးလေးကြံခဲ့ဆိုတာငါသိဒါပေမဲ့မင်းတို့နှစ်ယောက်စိတ်နာလို့မင်းတို့နဲ့မပတ်သက်ဘူးလို့ဆုံးဖြတ်ပြီးနေနေခဲ့တာဟဲ့လူခင်ဗျာဖြစ်နိုင်လားလာမပြောရင်နော်ကျုပ်သေးချာစုံစမ်းကြီးမှမှကလေးကိုကလေးဖေးစီမှတော့အပ်ပြီးစောက်ပေါက်တက်ကြရလာမပြောမနေနဲ့နော်အပြောပြောမယ်။မနေ့ကငါးစီကိုသူ၃ယောက်လာပါလေ။အဲဒီကတိတ်ရောက်ပါ။ငါကလေးလေးကသူ့စီမှာရောက်နေတယ်လို့ပြောတယ်။ပြီးတော့ငါ့ကိုထိုးချိန်ပြီးတော့ထွက်သွားတယ်။အော်လူစိတ်မရှိရကောင်လို့လည်းပြောရတယ်။သူတို့ပြန်သွားတော့ငါစဉ်းစားတယ်ကွာ။သူတို့ပြောသွားရင်တော်တော်များအမှန်နေတယ်။မမင်းတို့ပေါ်နာကြီးနေတယ်စိတ်တွေကြောင့်။ဖောက်ရင်ပြောရင်စိတ်မထားနိုင်တော့။မမိုင်မဲနေတယ်ဘယ်လူမားပြီးတော့ပေးခဲ့တယ်ကလေးလေးอ่ะအဲ့ငါရဲ့ကလေးငါရဲ့ကလေးလေးပါเนาะငါအဲ့ကလေးလေးရဲ့အဖေရင်းပါကွာဒီအကိစ္စကိုယုံဦးဆိုလို့ရှင်ဒီချက်တယ်လို့တတ်တယ်လို့ဒီချက်ပြီးလို့ရစုံလန်းလို့ရတယ်ကွာเนาะဒါဆိုရင်ခမောင်ကျုပ်မောင်မျိုးမျိုးစိတ်ဒုက္ခပေးပြီးတော့ဖိုက်တလုံးနဲ့ပြစ်သွားပြီခင်ဗျားလားဟုတ်လားဟုတ်တယ်ကွာမြားဗျာဟုတ်ခင်ဗျာငါ့ကိုကြဲလို့ထိုးလို့ရတယ်ကွာငါစံလေးပေါ်မှာစမ်းမယ်အကျွေးရဒီတည်းစက်လို့မကုန်တော့ငါသိတယ်ဒါပေမဲ့လူမကြီးပြေးခဲ့တယ်ငါသားလေးကိုပြန်လောင်းပြေးပါကွာနော်ငါသားလေးကိုပြန်လောင်းပြေးပါကွာငါပြန်လောင်းပါလေရှက်ဖို့ကောင်းလိုက်တယ်ကွာငါတော့လူမားပြီးငါသူများကိုခလေးပင်ဆိုဆိုပြီးပေးခဲ့တာခွေးတော်သားမင်းမင်းစပေါ့ငါမင်းပြန်ကြည့်အောင်ဟင်ဟောင်မင်းတို့ပေတီအောက်တန်းသားဟင်ဟောင်ငါမှနဲ့တန်လို့လားမင်းဟမ်မင်းတို့ကခလေးကိုစောင့်ရှောက်မယ်ပြောမင်းဘာကောင်မလို့လဲဟင်ဟောင်ငါတူငါကလည်းမွေးနိုင်တယ်မင်းစောက်ဒုက္ခလာပေးကြအောင်မလို့မင်းဒိုးလိုက်တော့ဟောဟင်ဟောင်မင်းတက်ပြီးလိုက်မယ်မနောဆုံးနေတောဆိုပါဘောငါတားလို့ပြတ်တော့မပြောပါဘောငါတားတော့ပါရောမင်းတော့ရောပြောတယ်နေမင်းတော့ရောကျွန်တော်ရဲ့မစင်မချင်းပြုမှုတွေကြောင့်ကိုမင်းမောင်ကြီးကျယ်နင်းနာလို့ဒုက္ခတွေပြဿနာတွေနဲ့လည်းရင်ဆိုင်ခဲ့ရတယ်ဆိုတာကျွန်တော်သိပါတယ်
ခုတော့အဖြစ်မှန်တွေလည်းအားလုံးကျွန်တော်သိသွားခဲ့ပါတယ်။ကိုမင်းမောင်စိတ်ချနေတဲ့အထိကျွန်တော်ကြိုက်လို့ပြစ်ပေးနိုင်ပါရဲ့ဗျာ။ကျွန်တော်ကြည်ကြည်နဲ့ကြည်ခံယူပါမယ်။မင်းကိုအပြစ်ပေးလိုက်ရုံနဲ့ငါခံစားခဲ့ရတဲ့တောကရီဒုက္ခတွေကပြေပြောက်သွားမှာမဟုတ်တာ။ဘာဖြစ်ဖြစ်အမောက်အမှန်မှန်သိပြီးအမှန်ဝင်ခံရတဲ့မင်းရဲ့တတိယတော့ငါလေးစားနေရပါထားလိုက်ပါတော့ကွာမင်းတို့ငါတို့ဘာမှမဖြစ်ခဲ့ဘူးလို့ပဲစိတ်ထဲမှာမှတ်ထားလိုက်တော့ဟုတ်ပြီလားကျေးဇူးပါဗျာခုလိုမျိုးလူကြီးလူကောင်းပြီးသားတဲ့ကိုမင်းမအောင်ကျွန်တော်အမြဲတမ်းကြီးညိုလေးစားနေမှာပါအဲ့လောက်ထိဖုန်းနဲ့ဇာလည်းမလိုပါဘူးကွာဖြစ်ခဲ့သမျှတွေအားလုံးကဒီကလေးနဲ့ငါနဲ့ရေဆက်ဆုံမှုဖန်တီးလာတဲ့ကံကြမ္မာလို့ပဲငါသဘောထားပါတယ်ဟေးဗျာခုတော့အားလုံးကျေနပ်ပြေလည်သွားကြပြီဆိုတော့ကိုမင်းမောင်လည်းထပ်ပြီးတော့မပင်မန်းတော့အောင်ကျွန်တော်တူလေးကိုပြန်ပြီးခေါ်သွားတော့မယ်နော်ဒီတော့တွင်ဘယ်ကကလေးမှမသိပဲနဲ့တေချာပြည့်သူဆောင်လျှောက်ပေးရတဲ့အတွက်လည်းကိုမင်းမောင်ထပ်ပြီးကျေးဇူးတင်ပါသေးဗျာဝီလီယံခဏလေးအဲ့ကိစ္စကိုမင်းကိုတခါတည်းပြောမှဖြစ်တော့မယ်အဲတသောင်းနဲ့ပတ်သက်ပြီးမာသူ့အဖေရှိကိုရောက်ခဲ့ไอ้หลูไส้ไม่ရှိတဲ့កောင်းណែတွေ့ပြီးတဲ့အချိန်မှာငါဆုံးဖြတ်ချက်တစ်ခုချခဲ့လေဒီကလေးကိုဘသူ့လက်ထက်မှမပေးတော့ငါကိုယ်တိုင်အပြေးပိုင်မွေးစားတော့မယ်လို့ဟာဘာအဲ့လိုမရအောင်လေဗျာခမရသွေးသားမှမဟုတ်တာကျုပ်ရဲ့သူ့ဝီရင်ဗျမွေးခြင်းမွေးကျုပ်ဝင်မွေးရမှာပေါ့ခဏနဲ့ပါဆိုင်လို့လေမင်းတော့ရည်ရတဲ့កောင်းမယ်ဟမ်မင်းတူပါမင်းသွေးသားပါဆိုတဲ့ကလေးကိုမင်းကိုယ်တိုင်ငါ့အိမ်ရောက်လာပြီပေးခဲ့တာအတင်းထိုးချိန်ပြီးတော့တော့ပေးခဲ့တာနော်အခုအချိန်ကျမှကျွန်တော်သွေးသားပါဆိုပြီးပြန်လာတော့ဘာဖြစ်မလဲမပေးနိုင်ဘူးပြီးတော့ငါနဲ့ဒီကလေးနဲ့နေခဲ့တဲ့အချိန်ကြီးကာလမှာဒီကလေးပေါ်မှာရှိတဲ့တိုင်ဝန်စရာဖခင်အရင်တယောက်တည်းမပွင့်တော့မရော့ငါဘယ်သူမှမပေးနိုင်တော့မခွဲနိုင်တော့ရှင်းလားအာဒီလိုလုပ်လို့ဘယ်ရမလဲကျုပ်ကခမရကိုကလေးဖေရင်ထင်လို့ပေးခဲ့တာလေအရွယ်တိုက်ပြီးတာဝန်ယူခိုင်းတာကခမရကိုခုခမရကကလေးဖေမုံမှန်းသိတော့ကျုပ်မပေးနိုင်တော့ဘာကျုပ်တယောက်လုံးရှိနေရတဲ့လေကလေးကိုဘာမှမဆိုင်မဲ့သူပေးရမှာဒါဖြစ်တဲ့ကိစ္စမှမဟုတ်ဘူးဖြစ်တဲ့နာတွေမဖြစ်တဲ့နာတွေငါစိတ်မဝင်တော့သိလည်းမသိချင်ဘူးငါကိုယ်တိုင်ကလေးကိုမခွဲနိုင်တော့လို့ဘယ်သူမှပြန်မပေးတော့တာကွာဝီလင်မင်းကြိုက်တဲ့ပုံစံနဲ့ကြိုးစားလို့ရတယ်မင်းကတရားတစ်ပောင်တက်ချင်နေဆိုလဲငါရုံးလိုက်ခဲ့အေးလူလူချင်းဒဲရှင်းမဲ့ဆိုလဲကြိုက်တဲ့နေရာသာရွေးလိုက်တော့အရင်လိုမင်းလို့သမျှကိုငုံခံမဲ့မင်းမောင်မဟုတ်တော့ခလေးနဲ့ပတ်သက်လာရင်ဘသူ့အမှခရုမဆိုင်တော့အေးမင်းကခလေးကိုမဖြစ်မနေပြန်ခေါ်မဲ့ဆိုလဲငါ့ကိုတတ်ပြီးမှခေါ်သွားရှင်းလားဟောဘာကြည့်နေဟမ်ငါပြောပြီးသားရင်တော့မပေးဘူးဆိုမပေးဘူးမင်းအသားမနာခြင်းဆိုမင်းကောင်းနေခေါ်ပြီးပြန်ထွက်တော့သွားခင်ဗျာတကယ်ပဲအရာအားလုံးအင်းဆိုင်ဖို့အတင်းဖြစ်ပြီလားမယုံဝင်စမ်းကြည့်လိုက်လေမင်းခင်ဗျာအခုလောက်ထိကလေးပုံမှာတကယ်ပဲတန်ရောစင်တွေ့ပါလားခင်ဗျာရင်တော်ကြီးပြဿနာတက်လာရောမင်းကလည်းကွာငါအတက်တစ်ချောင်းလုံးတော့မနှမျောပါဘူးဆိုမှအဲ့ကိစ္စခေါင်းထဲတော့မထည့်ဘူးဟိုငါဆုံးဖြတ်ပြီးပါပြီငါနဲ့ယူမဲ့တရဖီဆိုတဲ့ကောင်မလေးကိုငါဒီကလေးကိုစာချုပ်စာတမ်းနဲ့အပြီးပိုင်းမွေးစားမှာလို့ပြောမှာအဲ့ကိစ္စတွေပြီးတော့မှသူနဲ့ငါလက်ထပ်မှာဘာတော့မတွေ့ရင်ဟာဘာလို့တော့မတွေ့မှာလဲငါမဟုတ်တာလုပ်ထားမှာမဟုတ်တာငါဘက်ကယူသားရယ်လေယူသားရယ်ဆိုကြောင်သူ့ကိုနားလဲအောင်ငါရှင်းပြမှာပေါ့ကွာထားပါတော့ဗျာကျုပ်ကလည်းတာဝန်ရှိလို့လားပြန်တောင်းပါတကယ်တော့ခမရလောက်ဒီအရာအားလုံးကိုရှင်းပြီးတော့ကလေးကိုမချစ်နိုင်ပါဘူးကဲပါကျုပ်ပဲရှော့ပေးလိုက်ပါဟာခမရနဲ့ကလေးနဲ့မခွဲတော့ဘူးဗျာဝီလီယံမင်းတကယ်ပြောရနော်တောင်းငါ့ကိုအပိုင်အပြီးပိုင်ပေးတာနော်ပြီးတော့မှမင်းဇမ်းမရှုံနဲ့တော့ရအောင်ကျေးဇူးတင်ပါတော့ခါတကယ်ကျေးဇူးတင်ပါတော့ထားနေပြီလေမကွေးရတော့ဘူးပါကလေးမွေးစားမယ်ဟုတ်လားလက်မခံနိုင်လုံးဝလက်မခံနိုင်တူတူ
တူပြပါကွာဟိုတရပီရဲ့ဟိုကိုကြီးလေတရပီကိုအကြောင်းဆုံးကိုရှင်းပြပြီးပြီလေကွာဟိုဒီကလေးလေးကကိုကြီးနဲ့ရေဆက်ပါလာလို့ကိုကြီးကိုဆက်ဆက်မြဲရောက်လာတာပါလို့ပြီးတော့တရပီလည်းအကလေးကိုမမြင်ဘူးသေးလို့ကွာတအားချစ်စရာကောင်းတာငင်းချစ်တော်မှာသိလားဟိုမမြင်လည်းမမြင်ချင်ဘူးကိုနဲ့သွေးမတော်သားမဆက်ဘူးလုံးဝလက်မခံနိုင်ဘူးပြီးတော့တရပီကကုမ္ပဏီပိုင်ရှင်တသိသမိလေယူရဲယောက်ျားအသက်ကြီးကြီးကလေးတစ်ယောက်ပါပါသေးရဆိုတရပီဘယ်လိုပြောကြမလဲဟိုတရပီရဲ့ကိုကြီးကလေအဲ့ကလေးရဲ့ဘွားလေးကိုတနာလုံးလို့ပါသူ့မှာအမေကလည်းမရှိတော့ဘူးကွာရှိတဲ့အဖေကလည်းအယက်သမားဖခင်စင်မရှိတဲ့ကောင်ကွာဟိုအဲ့ကလေးကကိုရုံမူစားလိုက်သူ့ဘွားလေးကခေါင်းစားသွားမှာမလို့ချင်ဘူးမလို့ချင်ဘူးတနပီပြောရလဲရှင်းနေပြီလေကိုကြီးအဲ့ကလေးကိုမွေးစားမယ်ဆိုဆက်ဆက်ထားအောင်ဖျက်လိုက်လက်ထပ်မယ်ဆိုလည်းအဲ့ကလေးကိုဆွန့်လုံးလိုက်ကိုကြီးအဲ့ငန်းနဲ့ကြိုက်တောင်ရွှေတရပီရဲ့ကလေးရဲ့ဘွားလေးကိုတွေးပြီးတော့လေပြန်စင်းစားပြီတော်ပြီတနပီပြောတာရှင်းနေပြီကိုကြီးအဖေနှုတ်ခုတယ်တခုတနပီကိုပြန်ပြီအဲ့ကလေးကိုမွေးစားမယ်ဆိုရင်လည်းဒယ်ရီကိုပြောပြောဆက်ဆက်ပွဲဖျက်လိုက်အောင်မရှိရဘူးတရပီခဏလေးပါတရပီတရပီမေမခလေးအိတ်သွားပြီလားဟုတ်ခလေးအိတ်သွားပြီဆရာပြန်လာနောက်ကြာရနော်ဟေးလောကီစာလေးနည်းရှုံနေလို့ပါတော်တယ်ကြီးအမေအိတ်သွားပြီဆရာပါခိုင်းမို့လဲမေမလောက်ပြင်မယ်နိခိုင်းစရာမရှိပါဘူးကခလေးကိစ္စလေးနည်းနည်းပြောချင်းလို့ရတယ်နေမှာပြောလိုက်ရမယ်ဆရာဘာဖြစ်လို့လဲတားလိုက်နဲ့ပတ်သက်ပြီးတော့ဘာဖြစ်လို့လဲကလေးကိုသူ့ဦးလေးလက်ထဲပြန်ထည့်ပေးရတော့မယ်ရှင်ဟုတ်သူ့ဦးလေးကတားလေးကိုဆရာအဖိုင်ရောလို့ပြောလိုက်တယ်မဟုတ်ဘူးလားဝီလျံပေးပါလေဖြစ်နေတာတရပီပဲကလေးမွေးစားမယ်ကိစ္စသူလုံးဝလက်မခံနိုင်ဘူးမဖြစ်မနေမွေးစားမယ်ဆိုရင်စိတ်ဆက်ပွဲကိုဖျက်ပြစ်မယ်ဆိုလို့ရှိရင်မေမောမေမောတားလေးကိုခွဲခါတော့မှာပေါ့နော်မေမွေနင်ဒီကလေးပေါ်မှာထားတဲ့တန်ရုံးစင်ကိုငါကိုချင်းစာပေးလို့ရပါတယ်ငါကိုယ်တိုင်အလဲဒီကလေးကိုသူရင်တားရုံးလို့တန်ရုံးစင်ဖြစ်နေမှန်းလိုက်ပြောရင်ငါဘာလို့မှမပေးချင်ဘူးကွာတားလေးကိုမွေးစားဖို့မရဘူးဆိုလို့ရှိရင်မင်းမတားလေးကိုမွေးစားခွင့်အတူလေးစီမှာတောင်းမပေးပါလိုက်။ဒါဖီးရဟာလက်မခံနိုင်ဘူးဆိုလို့ရှိရင်မင်းမနဲ့အမေနဲ့ဆရာစီကနေအလုပ်ထပ်ပြီးတော့ဆရာ့နဲ့ဝေးတနေရမှာတောင်းနေပေးပါမယ်။မင်းမနဲ့တားလေးနဲ့တကယ်မခွင့်နိုင်တော့လို့ပါဆရာရဲ့။ငါမဖြစ်နိုင်လို့နေဒီစကားတွေပြောနေရတာပါဟာ။သူ့လေးကငါကိုယ်တိုင်မွေးစားတာမဟုတ်ဘူးဆိုရင်သူ့တို့ဘသူ့ကိုမှပေးမှာဝီလင်းရဲ့စိတ်ကိုငါတိတယ်မင်းမွေးနေငါဒုက္ခပေးမယ်လို့ဖြစ်ပြီးနေတူပါလားတကယ်ဆိုရင်အပြိုလေးထမ်းမယ်နဲ့ဒီနေ့ထားနိုင်တဲ့မိခင်စိတ်ကြီးအရင်ကြီးမှအဲ့စိတ်ကိုငါလေးစားတယ်နေ့ရဲ့စိတ်လေးတစ်ခွက်လောက်တော့မှတရိရှိမှဘာလို့မရှိရတာလဲငါစဉ်းစားလို့မရအောင်ตาเลยโหเลยปะเสยย่าแกတော့ထိန်းခဲ့ရယ်ဆိုတော့မှန်ပါတယ်ဒါပေမဲ့အခုချိန်မှာမင်းမပတ်သက်နေပါတယ်မလို့ကျွန်တော်ဟောတာလေးနဲ့ပတ်သက်ပြီးဘာပဲလုပ်ပေးရလို့ပေးရဘလို့ဒုက္ခတွေပဲခံခံဆိုဆိုင်မျိုးမင်းမမှရှိနေပါတယ်မင်းမလေးตาလေးငွေစောက်ခွင့်ကိုသူ့လေးစီမှာတောင်းမိပါလားတောင်းမိပါလားဆရာရယ်နော်တာလေးအလုံးငါမားခဲ့တာဟာငါအမားတွေကြီးပဲငါလေးအစိုးရရဲ့နင့်လိုမိခင်စိတ်ရှိတဲ့မိန်းကလေးကိုရွေးချယ်ခဲ့ငါတို့အခုလိုခံစားနေရမှာမဟုတ်ဘူးကွာဖြစ်လာအဆဆရံလို့ပြည်လေနေလို့အဲ့ဒီတရပီဆိုရမှာငါမစိစက်ခဲ့ဘူးဆိုရင်
นี่องค์งาอยู่พี่ไอ้เคลียร์องค์งาปีแหกมวยซะไล่เด้อแล้วส่วนนี้องค์งาไอ้เคลียร์เนี่ยไม่คุยอะไรหรอกเสียเลยบาริเปียวนี่มาเลยไม่ติดอูตาลิโอไม่คุยจนน่ะเนี่ยเว้ยอ่าอีโอเคๆ sorry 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 งาสกาดิอเส้นจ่อตัวเลยฮะโหบาริเปียวเจ้ามาบอกราหมูเนาะได้ป่ะเนาะนะจ๊ะเองตาลิโอตู้เล็กสิเปลี่ยนพูอ่ะมาสุดแล้วเปลี่ยนได้แล้วเนาะวิลเลียมอ๋อกูไม่มาเอาสลางดามะเอ๊ะจ้าคลิกเข้าไปแล้วนะได้ขนาดไหนก่อนเนาะลาบงลาบงโอเคมั้ยเนาะจ้าดูนี่เลยขอลาออกเล่นลาจ้ะล่ะจ้านี่ลาไม่ลามันไม่ลาพี่อยู่ครับกูกูลาล่ะအလေတက်တက်တော့မဟုတ်ဘူးကွာဝီလင်းကိုအရေးကြီးပြောစရာလည်းရှိလို့လာခဲ့တာပြောလေကိုမင်းမောင်ရဲ့ကိုမင်းမောင်ကကျွန်တော်ဒူလေးရဲ့အုတ်ထင်းလူဆိုတော့ကျွန်တော်လည်းစီမျိုးဆိုလည်းမမပါဘူးကဲပြောကျွန်တော်ဘာကူညီပေးအောင်လဲကိုမောင်စိုက်တာပြောကျွန်တော်တတ်နိုင်တာရှိရင်စွမ်းကုန်ကူညီပေးမယ်ကိုကူပြောမယ့်စကားကိုမနိုင်ပြောမယ်ဆိုရင်ပြောမထွက်ဘူးကွာဒါပေမဲ့အချိန်နဲ့အချိန်ခါရမပြောလို့လည်းမဖြစ်တော့ตาตาโหแม้งเปลี่ยนไปแค่ฉินเนี่ยฮะขนาดแกเปียงเนี่ยล่ะกวยหมองฉันว่าฉันตู่ลีเนี่ยขมย้าไอ้ตันย้อซินอูตีหลุดอ่ะเนาะไม่คว้านั่นแล้วฉันขมย้าที่มาท้าแกอ่ะตะเกเราฉันตู่ลีโหฉันเปลี่ยนโหลฉินนี่ล่ะครับมาฉินเนี่ยอ่ะอีกไอ้ตันเปียวอ่ะมั้ยสวยมาแล้วตาตาโหไม่คว้านั่นมาอูกว่าตาตางาบัวตะสิทธิ์ดีๆตาผิดนี่ป่ะအနက်ခက်နေတာတရဖီးကွာခလေးမွေးစားနေစားဘာညှိလို့ကိုမရမဖြစ်မနေမွေးစားမယ်ဆိုရင်သူနဲ့ငါနဲ့စိတ်ဆက်ဖို့ဖြစ်ပြမယ်တဲ့ငါကူအလုပ်လုပ်နေရတာလေသူ့အဖေရဲ့ကုမ္ပဏီမှာလေငါဇွတ်တိုးမယ်ဆိုရင်ငါရဲ့အလုပ်တော့ထိခိုက်သွားနိုင်တယ်အဲ့ဒါကြောင့်မလို့ဒီဆုံးဖြတ်ချက်ကိုငါရင်ခွဲခံပြီးส่งแจ้งได้เลยสว่าတော့มิยงซี้ရှင်เนี่ยกว่าเสร็จแล้วဝင်ခံရရဗျာคลีอ่ะကျွန်တော်ตู่ยินน่ะสุคลีဘောမှာခမ ्या ချစ်တော့တော့มาပဲကျွန်တော်မချစ်နိုင်ပါဘူးကဲထားပါတော့ဗျာခုခမ ्या ပြဿနာခမ ्या เนี่ยစိတ်သက်ထားရဲ့သူဘက်ကနေပြီးတော့တဘောမတူတာတခုရဲ့ပဲเทราปีดาเล็กกันไล่มั้ยส่วนกว่าอาหลองอาหลองชิชงมวยเนี่ยปี้ส่งตัวมากว่าตูนักงานเนี่ยเล็ดแท้พี่เห็นคลิปโสาจุสาระเนี่ยมวยซ้ํามวยซ้ําไล่อาหลองพี่บีกว่าอะกูอ่ะถ้าดูเค้าเนี่ยเล็ดแท้กว่ายังเพี้ยฉินน่ะทุกข์เลยเนี่ยคลิปโจนเอาเปลี่ยนไปอ่ะไอ้โดดเลยไม่เข้าป่ะดีกว่าง่าตะทิเนี่ยง่าไม่เป็ดฉินไงพี่รอง่าตะทิโอปี้ท่าได้อยากจ้ากระดิตีฉินไงอะไรช่างมาเทราพีโหลမျိုးเมนคลีเดียวด้วยเนี่ยเค้าบัวตะคู่ลงยิงพี่รอเค้าเล็ดแทบวยโอผิดกว่าจู้ซ้าเนี่ยสรว่าไม่ตันมาอูยาฮะตระพีโหลမျိုးแม้มาณีบ้างวีเนี่ยเนี่ยตระพีเนี่ยปัดตะบิบาริติดาเลยติดติดหาวะเปียฉันเนี่ยฉันตูเลยอุทิ้งตูนี่ขึ้นมาแม้ตูสรอกฉันบักก็เนี่ยปาส่งงานน่ะอ่ะขะมะอ่ะตาอยากจ้าปีตาพี่แล้วแท้ๆบวยขึ้นผู้ขะมะกระดิตีไปโจ้ตาเนี่ย
therapy ဘက်ကတော့သူဖြစ်ချင်တာရဖြစ်သွားတယ်ခင်ဗျားကသူ့ဘွားတယ်ကန်ထုတ်ပြီးတော့ခင်ဗျားနဲ့စိတ်သက်ပုံဖြစ်သိမ့်ပြန်ပါခင်ဗျားသိတယ်အဲ့အတေးကြလားထိုင်နေတယ်ကဲမြင်းနဲ့တိုင်းပဲကိုမေမောင်ခမားမြင့်မြတ်နုနဲ့လက်ထပ်ယူမဲ့သူတို့သမီးလောင်းလေးဟာဟောဒီတိုက်ခန်းကြီးမှာမင်္ဂလာဦးညပေါင်းများစွာဖြတ်သန်းပြီးသွားသူပေါ့သူလူတွေလုံးနေရအောင်သူ့အဖေမရင်းမိအောင်လို့ခင်ဗျားကိုတုံးချပြီးတော့စိတ်သက်တာလက်ခံတာ။ရိုင်းပြောရရင်တော့ဗျာခင်ဗျားကိုနလဘိန်းတော့နွားဖြစ်နေတုံးချနေတာပေါ့။ကဲအခုအချိန်နေမှအားလုံးသိသွားပြီဆိုရှင်းမကဆုံးဖြတ်တော့။နင်တို့ကဒီပုံစံနဲ့မြင်ပြီးမှငါဘာထပ်ပြီးဆုံးဖြတ်နေရအောင်မလဲ။နင်นี่ลุยะไล่ตาตะพี่อ่ะฮะนี่ยุบนี่เลี้เนี่ยฮะนี่มีบ่อตันวันกုံติขามาบ่ท่อนี่โอ้ติดชิดนี่อภิญญามาบ่ท่อฮะนี่โนผิดสนายก็ผิดนี่จ๋าล่ะเว้ยฮะเอลี่ติดดอเลยมาทูซ้ํามามาเนี่ยซะตุ่ยแก่ไอ้เฉยเนี่ยกูเฉยดินี่ชีอ่ะงาบาน้วยทุ่งมาไม่ยากแก่อูดิไอ้เนี่ยงาติบ่กาวน่ะสุดดองเลยชิ่นหลออูยอูหมาตะยู่ตะยะเนี่ยตายาหมู่นี่ถ้าไปเอามาล่ะฮะก็มาดิย่อบาเนี่ยเปียวอ่ะสิอ๋อเนี่ยบลูเว้ยเปียวๆงาตะตะลงคาซีบิขันแกย่ะล่ะเว้ยดีดิเจ๋งเนาะเนี่ยงาเจื้อสุยังติดนะซ้อๆซีๆเน่ลุ่ยแยกดิเน่อัจฉินโตตีไล่ด้วยง้าลูดิกาเม้งก้อมลูดิกาเลญูทุ่มแห่เหลจูทันในบัวนี่หลุดตัวละง้าซุ่มเพชรเนื้อบ่เปียกเน่นั่นง้าซีซะพวยง้าเบกก็ซาผิดติชี้ช่องเน่นั่นง้าปัดตะเสียไม่ชิรอเน่แลเน่อยู่ห่มล่ะเจซูเว้ยเจดีเสร็จซ้อมมาซุโลดาชื่นกาวะหลุถွယ်ละอะลิบะร้อมาแลชินเนี่ยละแทบโสึกกุไม่ရှိแกวูชินบักกะเสร็จๆบวยဖြစ်တော့จม่าบาဖြစ်တော့မဟုတ်လို့လဲအလုံးဆုံးเจดีเสร็จซุလဲအိမ်ဘောခဏစိတ်အောင်ပေါ့ชินသားเจดีအလုံးမဖြစ်ပါစုတောင်းမလို့ပါဘူးနင်ကတော့စိတ်ပူပေးစရာမလိုเนาะနင်လိုမိမပြတ်တောက်ကိုမရှူလို့နင်เจดีကငါ့ကိုအလုံးဖြုတ်မစဘာကြီးမစငါအရေးချင်းငါပညာနဲ့ไอ้เตะกုံนี่มาดีเตะกองเนี่ยยารู้ยะเนี่ยนี่ๆๆมาไม่ต้องหรอกเมียเมียมาเจื้อยันติ๋นน่ะกว่าเมียน่ะมาเก๋งเลยไอ้กองมาเค้นเนี่ยคุยซะแท้มาบ่มีกูไม่มีวินกะนี่ออกมาโน้ซุมาล่ะโน้ชุมาโน้บูอ๋อเอยตายไปซาเนี่ยล่ะตาเสียลุเล่นนึงเนาะตะต้าโอ้อปัญญาไล่ปี้ซอนี่ยังเปียวเนี่ยพอเปียวราบ่เสียเอ๊ะตาลิเนี่ยคว่ยมาซุโลนี่ๆแหน่ๆเมมัวไม่ไอ่ไหนมาซ่าไหนผิดปี้อ๋อวันนี้เนี่ยล่ะอะคือรอยังเปียวราบ่ยังแลเปียวมานี่แน่อ๋อ
တခုတော့တတိထောင်းတတကိုဘယ်သူမှပြန်ပေးစရာမလိုတော့ဘူးဆိုပေမဲ့တတငါရဲ့သားဖြစ်သွားပြီလေအဲ့တော့နင်တို့သားမင်းငါ့ရှိမှာအလုံးမလုပ်တော့ဘူးဆိုရင်တတနဲ့တွေ့ရမှာမဟုတ်တော့ဘူးနော်ဟမ်တာလေးနဲ့ခွဲရမှာဆိုလို့ဆရာစီမှာတတတော့အလုံးလုံးမှာစကားကိုကုံမပြောနဲ့လေမင်းမွေးနင်မှာအနာဂတ်ဆိုတာရှိသေးတယ်အချိန်ကျရင်နင်ဘွားနဲ့နေအိမ်တော်ရသားချပြီမိသားစုဘွားတစ်ခုရလာတဲ့ခါမှာငါ့ရှိမှာကလေးလေးနဲ့အလုံးလုံးလို့ဖြစ်ပါအောင်လားဘာလို့ဖြစ်ရမှာလဲဆရာရဲ့ဆရာပတ်စံပေးပေးမပေးပေးမင်းမွန်ကတော့ဆရာနဲ့တာလေးကိုခွဲရမှာဆိုလို့တာလေးကိုတက်လုံးရတက်ပိုက်ကလေးထင်းဖြစ်နေနေသွားအောင်မှာနင်ဘက်ကတော့ဟုတ်ပါဘူးငါဘက်ကနင်တို့သားမီးကိုမကျင်တယ်လို့အလုပ်ထုတ်လိုက်ရင်အလုပ်ထုတ်လိုက်လေအတင်းတွက်ကပ်ပြီးတော့နေမှာပဲအခြေအနေတွေဘယ်လိုပဲပြောင်းပြောင်းတာလေးနဲ့ဆရာနာမှာတက်လုံးမဖြစ်ဘူးပြောလေမေမောကဆရာစီမှာတက်လုံးအလုပ်မထွက်ဘူးလို့ပြောမလို့ပါဒါဆိုရင်ငါကလေးကိုနင်ကိုတက်လုံးမွေးစားမယ်တော့ပေါ့ငါမွေးစားမယ်ဆိုရင်နင်လက်ခံဆရာလည်းဘာတွေပြောနေမှလည်းမသိဘူးဟုတ်ပါဘူးငါကလေးတော်ငါတော်ကိုအစဉ်ပြေဆုံးဖြစ်မဲ့နီလန်ကိုပြောကြည့်ရပါတကယ်လို့ငါကအိမ်အောင်ပြုတ်ခဲ့မယ်ဆိုရင်ဒါလေးနဲ့အစင်မပြေပါမလား तू ရောငါလိုကလေးတယောက်ဖြစ်ဘူးလက်ခံနိုင်ပါမလားလို့အများကြီးရှောက်တွေးနေရမှာနင်သာလက်ခံမယ်ဆိုရင်အကိစ္စတွေအလုံးအပြည့်လဲတော့မှာဒါလေးတော်ကငါတော်ကိုပေါ့ဒါလေးရဲ့အမေနေရာမှာငါရဲ့အင်ရှင်မနေရာမှာအလုံးပြည့်စုံတော့ဟုတ်ဆရာပြောတာတမျိုးကြီးဖြစ်နေပြီမေမွန်ကဘာမှတမျိုးကြီးမဖြစ်ပါဘူးခါအကိစ္စအောင်လေအချိန်ချင်းတွေးကြည့်ဘူးလေဒါပဲနဲ့အဲ့အချိန်မှာတရပီရှိနေတဲ့ငါခေါင်းထဲကခဏခဏမောင်းထုတ်ခဲ့ရတာအခုတော့တရပီလည်းမရှိတော့ဘူးတတလည်းငါအပိုင်ဖြစ်ပြီဆိုတော့ငါဘဝမှာလူအဆုံးကမေမွန်ပဲမေမွန်မေမွန်ကသာလက်ခံပေးမယ်ဆိုရင်လေရာရာအားလုံးအဆင်ပြေသွားပြီတိလားငါတော့လေတတတွေ့ကလေးမိနေရမှာငါရဲ့အင်ရှင်မနေရမှာငါအယုံကြည်အောင်ဖြစ်တဲ့မင်းမုံပဲရွေးချယ်လိုက်ပြီဆရာကမင်းမုံကိုနောက်နေရတာမင်းမုံကဆရာစီမှာလာစာယူပြီးတော့ကလေးထင်းရဲ့အနေထားပေါ့မင်းမုံရဲ့ကလေးထင်းနေသူဆိုတော့လာစာပေးပြီးခိုင်းလို့ရတယ်ဒါမှမဟုတ်ကလေးအဖေကိုပြန်ချစ်ဖို့ကြတော့လာစာပေးပြီးခိုင်းလို့မရဘူးလေအားကြောင့်ချော့ပြောနေအောင်နော်နောက်မှသူကြမ်းလိုက်မှာဟာဆရာလည်းဘာပြောနေရလဲဆရာလေးတော့လုံးမလို့ကွာဟိုပြောကွာခုပြောခုပြောဟိုကလေးဖြူရောကလေးလို့ချစ်နေတယ်ပြောပါကွာဟောဆရာလည်းဘလို့ဖြစ်လာချက်ချင်းချွတ်ပြစ်သွားလိုက်တာမင်းဒီတခါတည်းကျန်အဲ့ချွတ်ချွတ်လေးမှကောင်းတာကလေးအမေရဲ့ဟွာလေးဟိုကလေးကိုချစ်တာအသာသာပြီးကလေးဖြူချစ်ကြည့်ပါဦးဟာဆရာဆရာမှားမယ်နော်မှားမယ်ဟောမှားပါစေမှားမယ်နော်မလေးကလေးနေရလဲအမခံနေနေမဟုတ်ဘူးလားဟာမဟုတ်ပါဘူးကလေးကိုမခွင့်နိုင်လို့အာနာပါနာလည်းလက်ခံလိုက်ရတာပါလက်ခံပြီဟောလားอืมแกว่าว่าจะเอาเมล็ดคันเล็ดคันอธิกาอธิกาเว้ยเออโหคลีโอฉิดตะลุดุคลีผิวเลยฉิดอ่ะนี่ๆนี่บ้างนี่บ้างบ่ผิดหรอกเมมัวนี่โหตาลิโอนำแม่ไปจินน่ะตาลิโออะคู่เฉยนี่นำแม่ไปหยาดิอ๋อไอ้หูบ่าเว้ยโหตาลิโอนำแม่ไปดาขนาดทางโหคลีผิวเลยนำแม่ไปอูนี่เฉิงลุงเสียลุเว้ยขอนี่บ่มาคลีผิวบ่รู้นำแม่ไปหยามาแลอะคูเนี่ยอะคูหุดิอะคูลุขอนี่อะกาเนาะโหถ้าซื้อหิงกูรู้ตาลิโอกูรู้นำแม่ลั่นๆเลยดิเนี่ยเออเมมัวตะตาเอาไปโบนะเมยื้อท่าสิอืมนำแม่ยื้อท่าอ่ะเหรอสิอืมเปล่าๆยาซาทอไลงาเฮ้ๆอ๋อเมมัวเนี่ยก็เลยอิสประกันนำแม่ยื้อเสียล่ะอ๋อนี่บางกูซื้อน้ําแม่ครับครับครับเออชิวาเมมัวครับเมมัวเนี่ยมันเนี่ยไม่ปานเลยพี่เมมัวเราครับเดี๋ยวเรามีหมองเนี่ยตาลูกนำแม่จ้าไล่กันนะพี่หมองเนี่ยตาหมองมีมีหมองเนี่ยมีเนี่ยตาหมองมั้ยมีหมองตาหมองมีมีหมองตาหมองมีมีอะไรอ่ะเฮ้ท้องน่ะพอชุบชิบกัดเลยอ่ะเว้ยตะเกยก็มาเลยไอ้တော့มีหมองเนี่ยตาหมองมีหมองมีพี่มีหมองเอ้ยไปอ่ามีมามินนี่มามินนี่มามินนี่